ဒီပြမဆိုတဲ့သူတွေဘာတုံးကြတဲ့လူလဲကြတာပြောမှဆိုတော့ကျတို့အကောင်ဘလောင်ကလေးတွေအကောင်ဘလောင်ကလေးတွေခွေးမဟုတ်သေးဘူးကြောင်မဟုတ်သေးဘူးတခြားအကောင်ဘလောင်ကလေးတွေသူတို့ဘာမှမသိရဘူးဆိုပြီးတော့ကျတို့ကနေသူတို့အထင်သေးတယ်နော်မှန်ပါဘယ်အေးဘာမှမှန်တာကိုသိမသိဘူးလေမှန်ပါမသိတဲ့ခါကျသူတို့လည်းအတုံးကြတဲ့လူလို့အတုံးကြတဲ့အကောင်ဘလောင်နေလို့မှတ်တာပါနော်မှန်ပါခွေးလောက်ကြောင်လောက်တောင်မှကျတို့ကနေပြီးအတုံးကြတဲ့အကောင်ဆိုပြီးသူတို့မှတ်သေးတယ်နော်ဘာလို့ဆိုတော့မှန်တာကိုမမြင်နိုင်မကြားနိုင်မသိနိုင်လို့ပဲအဲ့ဒီပြမာကြီးတွေထိုးပြီးလောက်မနာကိုမြင်နိုင်အားမရှိဘူးကြားနိုင်အားမရှိဘူးသူတို့မသိဘူးဗျာဒါကြီးတရားသနာတော်တော့မသိဘူးဗျာဟုတ်ပါကျုပ်ကတော့သိပြီဗျာကိုတွေးသိတာဗျာဟုတ်ပါငါပြမှာဖြစ်ပြီငါမှန်မြင်သလားမြင်ဘူးမှန်ကြားနိုင်သလားမကြားနိုင်ဘူးမှန်သိနိုင်သလားမသိနိုင်ဘူးကချူရင်းပြီးသိတာတွေကိုကိုကိုတိုင်းကိုတိုင်းသိတယ်ဗျာဟုတ်ပါသိတဲ့ခါကျအာဒါတွေတော့ဖြင့်မဟုတ်တာတွေပဲဟုတ်ပါအဲ့တော့ဒါငါတော့ဖျားစီသွားမှာပဲငါတရားပြမယ်လို့ဘူးမှမရှိဘူးဟာတရားဆိုပြီးလုံနေတာတွေကမြမလမ်းကြောင်းကိုတရားလမ်းကြောင်းလို့ထင်ပြီးမြမမက်ကိုတရားမက်လို့အရိယာမက်လို့ထင်နေကြတာလေ။မှန်ပါဒေဝမက်ကိုအရိယာမက်လို့ထင်နေကြတာလို့သူတို့မက်လွဲနေပြီလို့မက်ဆိုတာလမ်းကြောင်းပါပဲ။မှန်ပါလမ်းကြောင်းလွဲနေပြီပေါ့။လမ်းကြောင်းလွဲရင်ကိုလိုချင်တဲ့ပန်းနိုင်ဆိုတာရောက်ပါမှာပြန်တော့။မှန်ပါလွတ်မြောက်တဲ့ငြိမ်းချမ်းနေဆိုတာကျုပ်တို့ဗုဒ္ဓဘာသာရဲ့ပန်းနိုင်တယ်ကဝိမုတ်တိယာကျုပ်တို့ပန်းနိုင်မယ်လေ။မှန်ပါလွတ်မြောက်တဲ့ငြိမ်းချမ်းနေဆိုတာကျုပ်တို့ပန်းနိုင်ဆိုတော့လမ်းကြောင်းလွဲရင်အဲ့ဒီပန်းနိုင်ရောက်နေပါမှာလားဗျာ။မရောက်နိုင်ဘူးအဲ့လိုမရောက်နိုင်တာဖြစ်တဲ့အတွက်ငါမရောက်နိုင်တာတွေမကဘူးလို့ဘယ်သူမှရောက်အောင်မပြနိုင်ဘူးလို့ပြမယ်လို့ရှိဘူးလို့သူတို့တောင်လမ်းကြောင်းလွဲကိုသွားနေပြီလေခုနကတော့ယူပပြမလမ်းကြောင်းကိုသွားနေပြီအာယူပပြမလမ်းကြောင်းကိုသွားနေပြီအဲကျုပ်တို့ဖြစ်ဖြစ်ရှိတာတွေကအာယူပပြမလမ်းကြောင်းကိုသွားနေပြီအဲပိန်ဖောက်ရှူတာတွေကယူပပြမလမ်းကြောင်းသွားနေပြီဟာဒါလို့ဆိုတော့ရှိဘူးဟာဒါလို့ဆိုရင်တော့ငါလည်းမသိဘူးငါပြမယ်လူလည်းမရှိဘူးအဲ့ဘယ်နဲ့လုံးတော့ဘာတလို့ဆိုရင်ဖျားစီပဲငါသွားဖျားမှတပါငါပြင်ငါပြနိုင်တဲ့သူမရှိဘူးဟာဒီမှာအဲဖျားလွဲပြီးတရားဆောင်တာဆိုတန်ခါတွေပဲမဟုတ်လားဒီမှာတန်ခါတန်ခါလောကမှာခုနအရိယလမ်းကြောင်းပြနိုင်တဲ့သူကမရှိဘူးလေမရှိဘူးဗျာမြမလမ်းကြောင်းကိုအရိယလမ်းကြောင်းလောက်ပြနေကြတာဒီသူဒေဝလမ်းကြောင်းကိုအရိယလမ်းကြောင်းလောက်ပြီးပြနေကြတာဒီဆိုတော့အဲ့တော့တန်ခါစီမသွားနဲ့တော့တန်ခါကတော့မျက်မှောက်မှာတော့ရှိတယ်ပေါ့ဗျာတမတန်ခါစီမသွားနဲ့တော့ဖျားစီပဲသွားတော့ဆိုပြီးကျုပ်ကဖျားစီသွားတာတက်တက်ဖျားဘူးသွားတာနော်တမရွှေတကုံဖျားဘူးသွားနေကမျိုးကြိုက်တိရုပ်ဖျားဘူးသွားနေကမျိုးမဟုတ်ဘူးဟုတ်ပါနော်တမဖျားစီကိုကငါသွားမယ်ဖျားစကားကိုကြားတဲ့နေရာအထိငါသွားမယ်ဖျားဘယ်လိုယူသလဲဆိုတာဖျားစကားကြားတဲ့နေရာအထိသွားမယ်ဆိုတော့ကျုပ်ကလည်းဖျားစကားတွေကိုတခါနားထောင်ကြည့်နေနောက်တော့ကြည့်တဲ့ကြာဘုရားရဲ့ပြောတဲ့စကားခုနကစကားကြားတယ်တရဝသေးပြီးနောက်ဖြစ်တယ်ဆိုတဲ့စကားကိုမြတ်စွာဘုရားပြောတယ်လားဘုရားတရဝသေးပြီးနောက်ဖြစ်တယ်ဆိုတဲ့အယူဆကိုမြတ်စွာဘုရားယူတယ်လားဘုရားဆိုတာသူမပြောဘူးဟာဘုရားပြောကြားတယ်ကျုပ်ဒါနဲ့ဆက်ဆက်ကြားတယ်ဘုရားမပြောဘူးတယ်တရဝသေးပြီးနောက်မဖြစ်ဘူးဆိုတဲ့စကားကိုမြတ်စွာဘုရားယူတယ်လားဘုရားပြောတယ်လားဘုရားအာသူမယူသူမပြောဘူးအဲ့လိုကြီးကြားတဲ့ခါကျဟိုဘုန်းကြီးတွေလည်းကြားတယ်ကျုပ်ကလွဲတဲ့တန်ခါတွေလည်းကြားတယ်ဟုတ်ပါကျုပ်လည်းကြားတယ်ကျုပ်ကအ내တိသွားပြီဘာဖြစ်လို့တိတာတုံးလို့ဆိုတော့ကျုပ်ကဖျားကိုရှာတာဖျားရှာတာဆိုတော့ဖျားပြောလိုက်တဲ့စကားဟာဖျားပဲဖျားဆိုတာဒီလိုစကားပြောတဲ့သူလို့ဆိုတာကိုကျုပ်ကတိတာဆိုတော့ဟိုသူတွေကကြားတာကြားတာပဲဖျားဒီလိုပြောတယ်လို့ကြားတာဆိုရင်ဖျားမပြောဘူးသူတို့ကသူတို့တိနေတာကသူတို့တွေကိုဖះကနောင်ဘွားကိုမောင်းနေတယ်လို့နောင်ဘွားမောင်းတဲ့အခါမှာတော့မှကြောက်တိကြောက်တော့နောင်ဘွားကိုမရောက်ဖဲနဲ့စူးစူးပြေးပြေးနောင်ဘွားကိုရောက်မောင်းတယ်အဲနောက်ဆုံးပိတ်ကြတော့ဘယ်ဘွားမှမဖြစ်တော့တဲ့အဖြစ်စီကိုရောက်ဖះကမောင်းနေတယ်လို့သူတို့သိထားတာသူတို့သိထားတဲ့ဖះကနောင်ဘွားကိုတို့ကိုမောင်းနေတယ်ဖះလို့သူသိထားတယ်အခုပြောတယ်ဖះ तू အဲ့ဒါတွေမပြောဘူးလို့သူကပြောပြီဆိုတဲ့အခါကျတော့သူတို့ကဖះရှာတာမှမဟုတ်တာဆိုတော့ဒါကြားလို့လဘန်းသူကျုပ်ကတော့ဖះရှာတာဆိုတဲ့အခါကျတော့ဟာဒီလိုဆိုရင်တော့ငါတို့လွဲနေပါအမဒုတိတဲ့ဖះကဒုတိတဲ့ဖះရဲ့ဟောကြားချက်ကဟောကြားချက်လို့ဆိုတဲ့ဟာတွေကဖះကဟောကြားချက်မဟုတ်ပါလားအခုဖះကနောက်ဘွားတွေကိုဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတော့မပြောဘူးလို့ပြောပေမဲ့ဟုတ်တို့အရင်တော့အတိတယ်ဖះက तू ကတခါတည်း
အဝတ္တန်တရားမင်းကြီးဖြစ်ခဲ့တာဆိုသလိုလိုဒီမှာဟာတခါတည်းဟောရဆက်ဆရာဆင်မင်းကြီးဖြစ်ခဲ့တယ်ဆိုသလိုလိုဘုရိဒ္ဓငဃမင်းကြီးဖြစ်ခဲ့တယ်ဆိုသလိုလိုစရှိပြန်ဗျာဒီမှာငါ50အကောင်လောင်နေမျိုးစုံသူဖြစ်ပြအမကြီးဖြစ်ပြတာနဲ့အကုန်သေးကြီးဖြစ်ပြတာနဲ့ရှင်ဘရင်ကြီးဖြစ်ပြတာနဲ့တတော်သားဖြစ်ပြတာနဲ့ဗောဗျာကျုပ်တို့ဗျာသူကိုယ်လည်းအကောင်လောင်နေဖြစ်ခဲ့တယ်လို့ဆိုတာမျိုးပြောနေတယ်လို့ကျုပ်တို့ကသိတယ်ဗျာဒီမှာဒါပြအဲ့ဒါဘုရားဟောလားလဲရပြီကျုပ်တို့ဒီမှာအခုဒီမှာတော့ဗျာ तू မပြောဘူးလို့ပြောပြီးတော့အခုဟိုပါကြတော့ပြောတယ်လို့ဆိုတော့ဒီနှစ်ခုကရှင်းလိုက်ဆိုတော့လူစဉ်ဘုရားတပါးတည်းကနေပြီးတော့စကားနှစ်မျိုးပြောသလားဒီမှာစကားနှစ်မျိုးပြောသလားဆိုတော့ဘုရားဆိုတာတော့စကားပဲနှစ်ခွပြောပါမတော့တာမန်တည်ကြည်တဲ့လူတော်စကားဆိုတာနှစ်မျိုးမပြောဘူးဒီမှာဆိုတော့စကားနှစ်ခွမပြောဘူးဆိုရင်ကဲတယ်လို့ဆိုရင်ဘယ်ဟာဘုရားဟောလဲအဲ့ဒါလို့ဇာရကတွေကဘုရားဟောလားဒီမှာအဲ့ဒါလို့တမိုင်းတွေကဘုရားဟောလားဒီမှာဘုရားတမိုင်းကလည်းဘုရားဟောမဟုတ်ဘူးဘုရားဟောဘုရားသူတမိုင်းကို तू မဟောခဲ့ဘူး तू မပြောခဲ့ဘူးနောက်သူတွေကနေ तू တမိုင်းတော့ဟောအဲဇာရကတွေကလည်းအထက်ကထာတွေကပြောတာဒီမှာ तू မပြောဘူးအခုကတော့ तू ပြောတာ तू တည့်ပြောနေတယ်စကားဒီမှာဟေးဒီလိုဆိုရင်တော့ဘုရားအစ်စ်ကအခု तू မပြောဘူးလို့ပြောတဲ့စကားဟာဘုရားအစ်စ်ကပြောတဲ့စကားဒီမှာဆန္ဒစီမင်းကြီးဖြစ်ခဲ့တယ်လို့ဝိတ္တတရားမင်းကြီးဖြစ်ခဲ့တယ်လို့ဆိုတာဇာတကကနေပြီးတော့ပုံပေါ်ပြောတာဒီမှာဟာဒီလိုဆိုရင်အထက်ကထာကပြောတာပဲတမတို့ကအထက်ကထာပြောတဲ့ဖျားကိုဘာလို့ယုံနေရပါတော့တမတကယ့်ဖျားပြောတဲ့စကားကိုကြားပြီးတကယ့်ဖျားကိုတို့တည်ရပါဘောဆိုတော့ဆိုလိုတာကတော့ပြင်ဒါကိုလူတိုင်းကြားပြီမယ်ကျုပ်ကတော့ဖျားရှာသမားဆိုတော့ကဲဆင်းခြင်းပြီမဟုတ်လားတမအဲ့လိုဆင်းခြင်းတဲ့အတွက်ကျုပ်ကတော့ဒါတည်တာပေါ့နော်အဲ့တော့ဆိုလိုတာကတော့ပြင်အဲ့လိုကိုဖုန်းကြီးတွေကမဆင်းခြင်းဘူးဟုတ်ပါတော့တမအဲ့တော့ပြောမစင်တော့ကျုပ်တို့နဲ့ဒီဘုဖုန်းကြီးတွေနဲ့ခြားထားချက်ကတန်ခါနဲ့ခြားထားချက်ကဒီထေရဝါဒတန်ခါနဲ့ခြားထားချက်ကဒါအဲ့ဒီကနေစတာပဲဗျာအဲ့ဒီကနေစရင်မှနောက်တော့ဒီလိုဆိုရင်ဒုဖျားကဘာကိုဟောတတုံးဆိုတော့မေးရဒါလည်းအကြီးကျယ်ရှားပါတယ်ဘယ်သူမှမရှားဘူးဘယ်သူမှမရှားဘူးအဲပရပတ္ထတန်ခါတာလင်တန်ခါဆိုပြီးတော့ရှိခါကဒီဒီတန်ခါလောကထေရဝါဒတန်ခါဘာပြောသလဲဆိုတော့ထေရဝါဒတန်ခါကထေရဝါဒရဲ့တန်ခါရဲ့ဥဆောင်အဋ္ဌကထာဆရာကြီးကဘာပြောလဲဆိုတော့တစ္ဆာနှစ်ပါးရှိတယ်လို့ပြောတယ်။ဒုဝိတစ္ဆာနိအခါတိတစ္ဆာနှစ်ပါးကိုငါဖျားဟောကြားတော်မူတယ်လို့ဒါလိုပြောတယ်ဗျာ။ကလေးလာကြတယ်။ဒီဟုတ်ပြီ။ပြန်နိုင်ကြနော်။ဟုတ်ပြီ။ဒုဝိတ္တဇာနိအခါတိဆိုတော့တရားကိုတစ္ဆာကိုနှစ်ပါးဟောတယ်လို့ပြောတယ်။ဘာတစ္ဆာတွေလုံးဆိုရင်သမုဒိပရမတ်ထင်္စာ။ဟာသမုဒိတစ္ဆာနဲ့ပရမထတစ္ဆာဟောတာ။အထဆရာအထကရဆရာကြီးကိုယ်တိုင်ကဘုရားမဟောတဲ့တစ္ဆာနှစ်ပါးကိုမှဘုရားတစ္ဆာနှစ်ပါးအဲ့ဒီတစ္ဆာနှစ်ပါးပဲဟောတယ်လို့ပြောတာဗျာ။တတ္တိယနုပလဗ္ဗတိဆိုပြီးတော့အဆုံးကတတ္တိယမြောက်တစ္ဆာမရနိုင်ဘူး။မရှိဘူးပေါ့ဗျာတစ္ဆာဆိုတာတတ္တိယတစ္ဆာရှိဘူးပေါ့တစ္ဆာနှစ်ပါးတည်းရှိတယ်လို့အဲ့ဒီတစ္ဆာနှစ်ပါးတည်းလို့ဆိုတာဘုရားမပြောတဲ့တစ္ဆာနှစ်ပါးဘုရားပြောတဲ့တစ္ဆာကြတော့မရှိဘူးတစ္ဆာလို့သူတို့လောက်တာတစ္ဆာမရှိဘူးလို့သူပြောရတာဘုရားမမြင်ရတော့ကြားပါလိမ့်နော်တမပါဗျာဟုတ်ပြီတရားဆက်ဟောလိုက်မယ်နော်တမပါဗျာဟုတ်ပြီလာပြီကြတော့အဲ့တော့ဆိုလိုတာကတော့ပြင်ဒီဒီဝိတ္တကားပေါ့ဗျာဒီထေရဝါဒတန်ခါကဘုသူ့ကိုဥဆောင်ထားတော့ဆိုသူတို့ဥဆောင်ထားတာကအထက်ကထာကိုဥဆောင်ထားတယ်ရှင်ဘုဒ္ဓဘောဓပေါ့ဗျာတင်ပါဟောဘုဥ္အစဘုဥ္အလေဘုဒ္ဓဆိုတာဗျာအစပေါ့ဗျာတင်ပါဘုဥ္အလေဆိုပြီးတော့ရှင်ဘုဒ္ဓခေါ်တာကအလေဖျားပေါ့ဗျာဘုဥ္ဆုံးဆိုပြီးတော့ဗမာပြည်ကဘုဒ္ဓရောက်ကိုလည်းပဲသူတို့ကတခါတည်းအဆုံးဖျားဆိုပြီးတော့ဟောတို့ဆရာတော်ဥဘုပေါ့ဗျာဘုဇာဘုလေဘုဆုံးဆိုတော့ဒီသာသနာတော်မှာဘုံသုံးဘုရှိတယ်လို့များတော့သူတို့လောက်တာသူရှင်မိုးတကောသားကိုသူတို့ကဘယ်လိုပဲကခေါင်းကမချနိုင်ဘူးရှင်မိုးတကောသားသူတို့ခေါင်းကိုင်ထားတဲ့ပုဂ္ဂိုလ်ပဲဟုတ်ပါအဲအဲ့လိုမျိုးလို့ဆိုတော့အဲသူတို့ကသစ္စာနှစ်ပါးပဲရှိတယ်လို့သူတို့ပြောတယ်အဲ့ဒီသစ္စာနှစ်ပါးဆိုတာကိုကျုပ်တို့ဝေဖန်ပြတယ်
သူတို့ပြောတဲ့သစ္စာတစ်ပါးကဘုရားပထမဆုံးတရားဟောတယ်ဘုရားဖြစ်ပြီးနောက်ပထမဆုံးတရားဟောတာကိုကျွန်တော်တို့သိကြပါပါဘာလဲလို့ဆိုတော့ဓမ္မစက်ကဘောဓတာတုတ်တာဆိုတော့ဓမ္မစက်ကြာဟောတယ်အဲဓမ္မစက်ကြာကိုဘုရားဟောတဲ့ခါမှာဒါဓမ္မစက်ကြာဘုရားရဲ့တရားတွေထဲမှာအစဆုံးတရားတရားဦးနဲ့လည်းပြောတတ်ကြပါတယ်ဓမ္မစက်ကြာဟောအဲ့ဒီတရားထဲမှာတရားဦးထဲမှာအဦးဆုံးစကားလုံးမှာကိုပဲအဲ့ဒီသစ္စာပါကိုပုတ်ချတယ်ဘုရားပုတ်ချခဲ့တယ်ဒီအဲ့ဒီဘုရားဟောတယ်လို့ပြောခံရတဲ့သစ္စာတစ်ပါးကိုအဲ့ဒါပါလဲဆိုတော့ဘုရားအစဆုံးပြောလိုက်တဲ့တရားထဲမှာအစဆုံးဟောလိုက်တဲ့စကားလုံးမှာဒွေးမေဘိက္ခဝေအန္တာလို့ဒါဝကြတော့မဆုံးသေးဘူးပပိစီဒီနနတေဝိတာပါပပိစီဒီနအရိယာတရားကိုကျင့်နေတဲ့သူတွေဟာတဲ့ဒွေအန္တာအစွန်းနှစ်ပါးကိုနတ်တေဝိတာပါမမီဝဲအောင်ဟောတိရှောင်းပင်တိသာနှစ်ပါးကိုအရင်ပြောလိုက်တာဗျာတခြားစကားမပြောဘူးဗျာသူဟာဒီသာဝကီတို့ဒီကိုသွားဒီသာဝကီတို့ရဲ့အပြုစုတွေခံမဆုံးမီတရားဟောတော့မယ်ဆိုတဲ့ခါကျအစအဆုံးသူပစ္စက်ကထွက်လာတာကထွေမေတွေရှောင်းပင်တိသာနှစ်ပါးသူကပြောတာဗျာဒွေဆိုပြီးတော့ကိုနှစ်ခုကွာဘာလို့လဲအန္တာအစွန်းရောက်နေတဲ့တိစ္ဆာကွာအန္တာဒွေအန္တာအစွန်းနှစ်ပါးလို့တမကဲကြည်သားညာအဲ့ဒီအစွန်းနှစ်ပါးတိစ္ဆာနှစ်ပါးတမအရှင်ဘုဒ္ဓဘာသာပြောတဲ့တိစ္ဆာနှစ်ပါးသမုဒိန်ပရမတ်ထင်္ဆာသမုဒိတိစ္ဆာနဲ့ပရမတ်တိစ္ဆာအစွန်းတရက်တစ်ခုကပရမတ်တိစ္ဆာနောက်အစွန်းတစ်ခုကသမုဒိတိစ္ဆာတမကာမတုခန္ဓာကနိယောဂဆိုတာကသမုဒိတိစ္ဆာအတ္တကိလမထာနိယောဂဆိုတာကသဘာဝတိစ္ဆာပရမတ္ထတိစ္ဆာရှင်ဘုဒ္ဓဘောဓကရှောင်ရမယ်လို့ဆိုတဲ့ဘုရားပြောတဲ့တိစ္ဆာနှစ်ပါးကိုအဲ့ဒီတိစ္ဆာနှစ်ပါးပဲဘုရားဟောတယ်လို့ပြောတယ်ဗျာတတိယတိစ္ဆာမရဘူးလို့ဆိုတဲ့နောက်ထပ်တိစ္ဆာကိုပြောနေမရှိဘူးတဲ့ကဲအဲ့ဒါကိုအဲ့ဒီအတ္တကရာဆရာကြီးကိုကိုးကွယ်ပြီလို့ဆိုတော့ဘယ်ဒီထေရဝါဒဗုဒ္ဓဘာသာတရားဘယ်လိုလုပ်ပြီးနလန်းထူတယ်ပါတော့ဒီလိုလိုပဲပေးတဲ့သူစီတွေဟာယူစားပေးတဲ့သူစီကနေများများပေးအောင်ပြန်ပြီးတော့တောင်းဒါလုပ်နေကြပါပေါ့တမဟုတ်ကဲ့နော်တရားဟောကြတယ်ဆိုတာများများပေးအောင်ပဲဟောရတာတော့အဲများပေးလို့ရတဲ့ဟာတွေကိုသုံးစားပြီးနေအဲပြီးတော့လည်းပဲအဲ့တရားတွေဆက်တော့သူတို့ဒါလုပ်ကြကြတာပဲအဲ့ဒီလို့ဟောတာနည်းနည်းဤလာပြီလို့ဆိုတဲ့ကြာပရိဟိတတွေတော့လုပ်လာကြပြီပေါ့ဗျာခုတော့ဒါနောက်ဆိုရင်ပရိဟိတတွေပဲလုပ်ပါဒါအဲ့ဒီကုန်ကြီးအဲ့သလိုရတော့ပြင်ဒီတစ္ဆာနှစ်ပါးရှောင်းပင်တစ္ဆာတစ်ပါးသမုဒိတစ္ဆာနဲ့ပရမထတစ္ဆာသမုဒိတစ္ဆာလို့ပြောတော့လဲသကလုံးကိုယ်နဲ့မယဉ်နီးဘူးလို့ထားလိုက်ပါတော့ပရမထတစ္ဆာလို့ပြောလဲသကလုံးကိုယ်နဲ့မယဉ်နီးဘူးလို့ထားလိုက်ပါတော့ဒါကိုယဉ်နီးအောင်ပြောကြသို့ဆိုလို့ရှိရင်လူကျုပ်တို့လူဟာအကောင်ပလောင်ကြီးဖြစ်တဲ့လူကောင်ကြီးထင်ရှားနေတယ်အကောင်ပလောင်ကြီးအဲ့ဒါလည်းတစ္ဆာတစ်ပါးပဲပေါ့ဒါလူကောင်ကြီးဟာဒါအစုတစ္ဆာပေါ့ဘုန်းသူဒီကောင်ဒီထက်မှအစိတ်ပိုင်းကြီးအများကြီးရှိတယ်ကျုပ်တို့ပြောမစင်တော့32ခုထားတာရှိတယ်ပေါ့အဲအသွေးတွေသားတွေအကျော်တွေရိုးတွေသဘင်တွေမွေးညင်းတွေအစရှိပြန်ကြမ်းကြမ်းပြောလိုက်လို့ရှင်ဒီတဲ့စိတ်စိတ်ပြောလိုက်လို့ရှင်တော့အာပရမတ်တွေပေါ့နော်ဓာတ်တွေသဘာဝတွေအဲပထဝီအဘောတိသောဘာရောအစရှိတယ်အာဃာတို့အာဟာရတို့ ਨੇ တခါတည်းသူတို့ဒါသဘာဝအစိတ်ပိုင်းတွေရှိတယ်ဒီစိတ်ပိုင်းတွေစုပေါင်းစုပုံပြီးတော့ဖြစ်ထွန်းပြီးတော့ညီညွတ်ပြီးနေတာကြီးအကောင်ကျုပ်တို့အကောင်အဲ့ဒါသမုဒိတ္တစာဗျအဲ့ဒါသူဖျားပြောတခါအစိတ်ပိုင်းဖြစ်တယ်ဓာတ်တော်ဝါးဖြစ်တယ်ပရမတ်တွေအဲ့ဒါကြီးလည်းသူမပြောဘူးလို့ဖះပြောတယ်ဗျာအဲ့တော့ဒီသစ္စာနှစ်ပါးသူမပြောဘူးလို့ဆိုတော့ဒါပြန်အကောင်လည်းသူမပြောဘူးအဲ့ဒီအကောင်ရဲ့အစိတ်အဖဲ့တွေဖြစ်တဲ့သဘာဝတွေကိုလည်းသူမပြောဘူးဒါလေးခင်ဗျားတို့တိတ်သဘောထားထားဖို့ကောင်းတဲ့အရာလေးပါဗျာကျုပ်တို့လူလောကမှာကျုပ်တို့လူလောက်နေကြတယ်ဆိုတဲ့အကောင်တွေကိုကျုပ်တို့ဂရုထားရပါတယ်အကောင်တွေကိုဂရုထားရပါတယ်ဆိုတာဟောဒါကတော့ငါသားလေးပဲဒါကတော့ငါသမီးလေးပဲဒါကတော့ငါအမိပါပဲဆက်ရှိတွင်ပေါ့ဗျာသူတို့အကောင်တွေကိုဂရုထားကြရပါတယ်အကောင်တွေဂရုထားတော့လည်းပဲပူလဲပူရပါတယ်ဒီအကောင်တွေနဲ့ပဲပျော်နေပေမဲ့ဒီအကောင်တွေနဲ့ပဲငိုရတာတွေလည်းပဲဖြစ်ကြပါတယ်တမအဲဒီအကောင်တွေဟာတကယ်ကြတော့ဒီအနေနဲ့လေးထားမယ်ဟာမဟုတ်ဘူးလို့သူတို့ပြောအောင်ပါပေါ့နော်တခါအဲ့ဒီအကောင်နေနဲ့ညီးငွေပြီးတော့သွားကြတဲ့လူတွေလည်းရှိတယ်။အာဒီသူတွေနဲ့တော့ပေါ့ကူမောင်းကျင်တော့ပေါ့ဒီသူတွေနဲ့လွတ်ရတာပြေးကျင်မာတော့တယ်ဆိုပြီးတော့ပြေးပြန်တော့လဲနေတတ်ဘူးဗျ။မနေတတ်တော့ဘာလို့ဆိုနေတတ်အောင်ဆိုအစိတ်ပိုင်းတွေကိုကြည့်နေရတယ်။အစိတ်ပိုင်းတွေကြည့်တော့တခါပထူရဘယ်လိုအဘောဘယ်လိုတီသောဘယ်လိုဒ
ဒီလူတွေကိုပထဝီအဘောတိသောဝါယောချပြပြီးတော့ညံနှင်းချပြရတာပေါ့ဒီလူတွေကလူတွေမဟုတ်ဘူးပထဝီအဘောတိသောဝါယောတွေဖြစ်တယ်ဒီလူတွေကလူတွေမဟုတ်ဘူးယုတ်တဲ့နန္ဒတိရဲ့အစုဝေးတာဖြစ်တယ်နဲ့ရှုရတာအဲလိုရှုတာကပရမထသစ္စာအဲလိုလဲရုပ်တို့ဖျားမပြောဘူးရုပ်တို့အစိပ်ပိုင်းနေကိုလည်းပဲအေးထားပြီးသူစကားနဲ့ထည့်မပြောဘူးရုပ်တို့ဖျားဒီအစုဝေးတွေလည်းပဲအကောင်ပလောင်နေကိုလည်းပဲအေးထားပြီးတော့ရုပ်တို့ဖျားမပြောဘူးဗျာအဲ့တော့အကောင်လည်းမပြောဘူးအစိတ်လည်းမပြောဘူးလို့ဆိုတဲ့အခါကျတော့လူကိုဖျားဘယ်လိုလုပ်ပြောတော့မှာလဲလူမရှိဘူးလို့ပြောမှာလားအဲကျွတ်တို့ဘုရားဘာသာရောက်ထားတာတော့လူရှိဘူးဆိုတာရောက်ထားတယ်ဒါဘုရားဘာသာလုပ်ထားတာဘာလဲဟေတုဟေတုတမယုတ်တကနာတဝနာတန်တမုထာနာနိစ္စရူပနာဟေတုပိစီနာပိစီယောတဲ့သူ24ပြည့်ကြီးနဲ့လို့ရတယ်24ပြည့်ကြီးကဘာလို့လဲဘာမရှိဘူးလို့ပြောတာဗျာငါတို့အဲ့ဒါဒီထီတော့မရောက်ကြဘူးလူမမရောက်ဘူးဘာလို့ဆိုတော့ဘောမုံတလုံးလို့ပြောလိုက်လို့ရှင်ဒီဘောမုံတလုံးထဲမှာဂျုံမုံပါတယ်ဒီဘောမုံတလုံးထဲမှာတကြားလဲအတန်ရံပါတယ်ဒီဘောမုံတလုံးထဲမှာနိုးလေးနိုးမုံလေးလဲအတန်ရံပါတယ်ဒီဘောမုံတလုံးထဲမှာရေလဲပါတယ်ဒါဒီစုပြီးတော့နေနေတဲ့ဟာကနည်းဖတ်ပြီးတော့ခါတယ်မီးနဲ့ခေါ်လာတော့ပါတော့လဲပါပါပေါ့ဗျာအဲ့တော့ဖုတ်လိုက်တဲ့အချိန်မှာဘောမုံတလုံးဖြစ်လာတယ်မှန်ပါတယ်ဘောမုံဘောမုံလို့ទីလိုက်စားပေါမုံကိုဂျုံမုံတို့အဲတကြားတို့ဘာတို့အစိပ်ပိုင်းနဲ့တိလိုက်လို့ရှိရင်အဲပေါမုံရင်လို့လဲစားစရာဟုတ်တူပါတိမဟုတ်တော့ပါလားပေါ့တမန်ပေါမုံအစွဲပြေသွားတယ်ပေါ့ဗျာဆိုလို့အဲ့တော့အဲ့လိုမျိုးလို့အစိပ်ပိုင်းတိလို့ရှိရင်အပေါင်းကိုအာတာမရှိတော့တမန်အဲ့လိုရဲ့လူပဲတိတ်ချစ်နေတဲ့လူတယောက်ပဲအဲ့ဒီလူတယောက်ကိုပထုရဟောတေသောဝါယောရုတ်တက်နန္ဒတ်တင်နဲ့ကြိလိုက်လို့ရှိရင်အဲ့လူအပေါ်မှာချစ်တာတွေကြိုက်တယ်ရော့သွားတယ်အဲ့လိုမျိုးလိုပဲပဋ္ဌာန်းအဲ့လိုရောက်ကုန်အောင်လုပ်ပြတာဘာမှမရှိဘူးဆိုတာမှသူကနေလုံးချုပ်တာဘာမှမရှိဘူးဒါပြင်မယ်ဒါနိဗ္ဗာန်ဟုတ်ဗျနိဗ္ဗာန်ဆိုင်အောင်သူကနေပြောတယ်ဆိုပြီးတော့အဲ့ဒါပြောတာဗျအဲ့တော့ပြောမစရင်အဲ့ဒါဗုဒ္ဓဘာသာလောက်ထားတာသူတမုပရမထသစ္စာနဲ့ဗုဒ္ဓဘာသာလောက်ထားတာဗျကျို့လူဘုရားအပြင်အဲ့ဒါမပြောဘူးဒါလူကိုကျို့လူဘုရားဘယ်လိုမြင်ရမှာတုန်းသူလူတွေကိုမမြင်ဘူးလားဒီမှာဟောပြောကြရှိတယ်လူတွေမမြင်ဘူးလားဆိုတော့အစုတစ္ဆာလဲ तू ကမတော့ဘူးလို့ဆိုတဲ့ခါကျအစုတစ္ဆာလဲ तू အရေးမထားဘူးဒါကအစိတ်တစ္ဆာဖြစ်တဲ့ပရမတ်တွေလည်းပဲ तू သဘောမထားဘူးလို့ဆိုတော့အစိတ်တစ္ဆာလဲ तू စကားနဲ့ထည့်မပြောဘူးဆိုတော့လူကို तू ဘယ်လိုပြောလဲလူကိုဘာပြောမလဲဆိုလူတွေကတယောက်တစ်ယောက်စကားပြောကြတယ်တယောက်နဲ့တယောက်ပေးကြယူကြဟုတ်ကဲ့နော်လူကြရက်ကြဆက်ရှိဖြစ်တာပေါ့အဲတယောက်နဲ့တယောက်လူလာတဲ့အနေထိုင်နေမလူလာတဲ့အနေထားတွေနဲ့လည်းပဲเนน่าหําบานี่ปะไปนะเนี่ยจะทําเอ้อฤาริก็เบลูမျိုးပြောဆိုရင်ပြုတ်မှုရယ်နေထိုင်ရယ်တယောက်နဲ့တယောက်မတင့်မမြဖြစ်မယ်မငြင်းမချဖြစ်မယ်ဘယ်လိုပြုတ်မှုပြောဆိုနေထိုင်ရင်တော့တယောက်နဲ့တယောက်ငြင်းငြင်းချမ်းချမ်းဖြစ်မယ်လို့ဆိုတော့အမှုပဲပြောတယ်ဒါတွေကအမှုတွေလူရဲ့အမှုတွေလူမှာရှိတာကအမှုရှိမှမသိရဘူးအကောင်ကိုကြည့်ပြီးလို့ဆိုလို့ရှိရင်အမှုမမြင်တော့အကောင်ကိုကြည့်ပြီးလို့ဆိုလို့ရှိရင်အစိတ်လည်းမမြင်တော့ဘူးအစိတ်ကြည့်ပြီးလို့ဆိုလို့ရှိရင်အကောင်လည်းမမြင်တော့ဘူးအမှုလည်းမမြင်တော့ရှေးခါကတော့အကောင်ကြည့်တာနဲ့အစိတ်ကြည့်တာနှမျိုးပဲကြည့်တတ်တာဆိုတော့အကောင်ကြည့်တဲ့လူကအစိတ်မသိဘူးအစိတ်ကြည့်တဲ့လူကလည်းအကောင်မသိဘူးအခုဖျားကတော့အစိတ်လည်းမကြည့်ဘူးအကောင်လည်းမကြည့်ဘူးအမှုကြည့်တယ်လို့ဆိုတဲ့ခါကျအမှုကြည့်တဲ့သူကအကောင်လည်းအရေးမထားဘူးအစိတ်လည်းအရေးမထားဘူးကျုပ်တို့ဖျားကအမှုပြောတာတမန်အမှုကအရိယာတစ္ဆာတမန်ဟုတ်နော်တမန်အမှုအရိယတစ္ဆာဆိုတော့အာဒီရိယတစ္ဆာတိတ်အရေးကြီးတဲ့တစ္ဆာပေါ့ဒီရိယတစ္ဆာကိုကျုပ်တို့ဖျားမှုခေါ်နိုင်တာလို့သူတို့ပြောအောင်ကျုပ်တို့ကဖျားကိုမချီးကျူးတိုက်ပါဘူးဘာလို့လဲဆိုတော့ကျုပ်တို့တိတ်ငယ်လုံးပါတယ်ဖျားနဲ့စားတဲ့ခါကျဖျားကိုကျုပ်တို့ကချီးကျူးလောက်တဲ့အနေအထားအထိရည်ရှိမရှိဘူးလို့ပြောကြပါလို့ဒါမှမဟုတ်အရိယတစ္ဆာတရားကိုသူမှုခေါ်နိုင်တာလို့တော့ကျုပ်တို့ကပြောကိုပြောရမယ်ဘသူကခေါ်နိုင်ဘူးဆိုဂရတီတွေလည်းခေါ်နိုင်ဘူးကွန်ပျူတာတွေလည်းခေါ်နိုင်ဘူးပြောတော့ပြောပြီကမ္ဘာပုံကိုယ်တွေဘသူမှခေါ်နိုင်ကြဘူးဒီအမှုကိုတစ္ဆာတရားဖြစ်နေသူပေါ်သွားတာဗျာဒီအမှုကိုတစ္ဆာတရားဖြစ်နေပေါ်ဘာလို့တစ္ဆာတရားသူပေါ်နိုင်တာတုံးလို့မေးတော့ तू ကအကောင်နေလည်းပဲကျင်လည်ခဲ့ပြီထီးနေနန်းနေကြင်ကန်းနေမရနေတားနေ तू နေခဲ့အဲ့တော့အကောင်နေကြည်တာလေ तू ကအကောင်ကိုရေးထားတာနောက်တောထွက်လိုက်တဲ့အခါကျတော့အစိတ်တွေကိုရေးထားအကောင်တွေကိုပြစ်ပြီးကြလာတခါတော်တဲ့ကနေ6နှစ်လောက်ကြာတဲ့ခါကျငါဒါလုပ်နေလို့တော့သေးတာပဲရှိမှာပဲဘာမှရမှာမဟုတ်ဘူးဆိုပြီးကြလာအဲ့ဒါလဲသူကကြောခိုင်းလိုက်တဲ့ခါကျသူအစိတ်လည်းပြစ်ခဲ့ပြီအစိတ်မျက်နှာမူထားရလဲသူခွာခဲ့ပြီ
အကောင်မျက်နှာမူထားတာလဲခွာခဲ့ပြီးသွားပြီဟင်အကောင်လည်းမကြည့်တော့စိတ်လည်းမကြည့်တော့ဆိုသူဘာကြည့်မှာလန်တလန်ပျောက်သွားပြီတိစ္ဆာနေရကပျောက်သွားပြီဆိုတော့အဲ့တော့သူလန်တလန်လူသွက်လူဖြစ်နေတဲ့ခါကျတော့လန်တလန်ကပေါက်လာတာပေါ့အဲ့တော့ပေါက်တာကြပါဆိုအမှုပေါက်တာအမှုပဲရှိတာဟာဆိုတော့ဒါကြောင့်မလို့အေဒီခေါ်ဥောအန်ဒီအနုပကံဒီအစွန်းရောက်နေတဲ့အစိတ်ကြီးတဲ့အကြည့်မျိုးနဲ့အကောင်ကြီးတဲ့အကြည့်မျိုးနှစ်ယောက်ကိုစွန့်လွတ်လိုက်တဲ့အခါကျမှမကရောက်တော့တဲ့အခါကျမှမိဒီမာပฏิပဒါတထာဂတိနာဘိတံမို့လားတထာဂတိနာငါဘုရားမှာမိဒီမာပฏิပဒါအမှုမြင်တဲ့တကယ်လူနဲ့တက်မှတ်တဲ့အမှုမြင်ဟာတဲ့အဘိတံဗုဒ္ဓါထိုးထွင်းပြီးငါတိလာဟုတ်တာပေါ့ညသူ့မျက်စိကအကောင်မှာမှရှိမှမရှိတော့ပဲသူ့မျက်စိကအစိတ်မှလည်းမှမရှိတော့ဘူးလို့ဆိုတဲ့အခါကျသူမြစီကဘာမှမမြင်မရလဲနေလို့မရတာဆိုတော့ဟောအမှုမြင်တာဖြစ်လာတာဗျအဲ့ဒီအမှုဟာမြစီမှာပฏิပဒါဗျအမှုမြင်တာမြစီမှာပฏิပဒါအဲ့ဒါလေးလဲတိတ်သဘောထားကြသမားလို့ပြောကြပါသို့နော်ကျုပ်တို့တွေဘာဖြစ်လို့အမှုမြင်တာကိုမြစီမှာပฏิပဒါလို့ပြောရတာတုံးလို့မေးရင်လူတွေကအမှုသုံးတာတကယ်ကြတော့ကျုပ်တို့အကောင်ကိုကြည့်တဲ့လူကကြည့်နေပြီမလို့အမှုသုံးတာဒီအကောင်ကပြောမစွေနော်ဒီအကောင်ကြီးကအမှုတွေကိုလုပ်တယ်လုပ်တဲ့အခါမှာသူလုပ်တဲ့အမှုကတော်တော်ကိုဆိုးဝါးညစ်ပတ်ဆုပ်ပြပြီးကလာဘယ်လိုမှလူလက်မခံနိုင်တဲ့အနေအထားရောက်တဲ့အဖြစ်ကိုသူလုပ်နေပြီလို့ဆိုရင်အမှုကတော်တော်ကိုအသုံးမကျတော့ဘူးဆိုအဲ့ဒီအကောင်ကိုအမှုအဲ့ဒီအမှုကိုလုပ်တဲ့အကောင်ကိုပြစ်လိုက်တော့တာပဲကို့အဖေဖြစ်လည်းပြစ်မှာပဲကို့အမေဖြစ်လည်းပြစ်မှာပဲကို့သားသမီးဖြစ်လည်းပြစ်မှာပဲအမှုကသာဆုပ်ပြပြီးတော့တခါတည်းကိုရုံးချစရာကောင်းလောက်အနေအထားမျိုးစီဒီဒီအမှုကရောက်နေပြီဆိုရင်အဲ့ဒီအမှုကိုဆောင်ထားနေရတဲ့အကောင်ပြစ်ပါလေ။အဲတကယ်လို့မှကိုယ့်ရဲ့ရန်သူဖြစ်တဲ့သူကအမှုတွေကကောင်းနေတယ်ကို့အကျိုးဖြစ်အောင်နေကို့စီးပွားဖြစ်အောင်နေကို့ချမ်းသာအောင်နေကို့ရန်သူဖြစ်တဲ့သူကလှုပ်ပေးနေတယ်ဆိုရင်တော့ဗျ။အဲ့ဒီရန်သူလည်းကျွတ်တော့နေဒိမ့်ပိုက်ပါပဲ။ဘာဖြစ်လို့လို့ဆိုရင်လဲကျွတ်တော့အကောင်ကြီးတာမဟုတ်တော့ဘူးအမှုကြီးတာဖြစ်သွားပြီ။အဲအဲ့လိုမျိုးလို့ဖြစ်သွား။အဲဒါလူလောကကြီးကတိတိမတိတိအဲ့လိုလုပ်တယ်အဖေလေးမိရာမသိပါဘူးအဖေလေးမိရာသူတို့မွေးထားတဲ့သားသမီးတွေကိုအကောင်လေးတွေဖြစ်နေသူတို့ချစ်ကြတာပါပဲအကောင်လေးတွေဖြစ်ချစ်ကြပြင်ဒီအကောင်လေးကသူတို့စိတ်နဲ့မဆန့်ကျင်သေးဘူးလေဒီအကောင်လေးရဲ့လှုပ်ရှားမှုကသူတို့စိတ်နဲ့မဆန့်ကျင်ဘူးအဲနည်းနည်းကြီးလာတဲ့အခါကျတော့သူတို့အလိုနဲ့မတည့်လာရင်လည်းဖြစ်ဖြစ်လာပါပေါ့ဖြစ်လာရင်တော့သွားတော့ပဲဗျာတခါတည်းသာဖြစ်မှာဗျာအမေလှုပ်တဲ့သူအဖေလှုပ်တဲ့သူလည်းပင်၃ချိန်လောက်တစ်နေ့တစ်နေ့ညှစ်နေတယ်ဆိုတော့ဘာနဖူးတိုက်တူးတယ်ဆိုတဲ့သဘောမျိုးနဲ့ဆဲဆိုးနေတယ်ဆိုတော့ဗျာ။အမင်းအိတ်ကိုမလာခင်နေတော့ကွာမင်းမျက်နှာလည်းမမြင်တော့ဘူးဆိုတာဒီကောင်ကိုမပြစ်ရှိမလားဗျာပြစ်ပါလေ။ဆရာဆရာတပတ်လို့ဆိုရင်တော့ဩသူချစ်တာကအမှုချစ်တာဟုတ်ပေါ့။ဒီအမှုရဲ့ဒီဟာအကောင်ဖြစ်နေလို့သာအကောင်သိမ့်ပဲတာ။လူကမသိဘူးအမှုချစ်တယ်လို့မသိဘူးအကောင်ချစ်တယ်လို့ပဲထင်နေတာ။အကောင်နဲ့အမှုကွဲမှမကွဲတာ။တမန်အဲအဲ့လိုဖြစ်နေအဲ့တော့ဆိုတော့လူလောကကြီးကအမှုနဲ့ဆက်ဆံနေကြတာဟာလူတယောက်နဲ့တယောက်ဟာအမှုကြည့်ပြီးဆက်ဆံနေတာအမှုမကောင်းရင်ကြောင်းပဲရန်သူဖြစ်နေလဲအမှုကောင်းရင်တော့အောင်းပဲလာလာမကောင်းလို့ရှင်တော့လာဒီနေ့ကလည်းပေါင်းအောင်ပေါ့ဗျာဒါအမှုမကောင်းရင်တော့သွားတော့ပဲသွားတော့ဘယ်လောက်ရင်းနေတဲ့အဖေဖြစ်လဲသွားအမေဖြစ်လဲသွားသားသမီးဖြစ်လဲသွားပဲအမှုသာမကောင်းရင်ကတော့နော်အဲ့လိုဆိုတော့ဩလူကအမှုကြည့်တာလို့ဆိုတော့ဖေကအမှုမျက်စိပေါက်သွားပြီလို့ဆိုတဲ့ကကြတော့ဒီအမှုကလူနဲ့အတဲ့ဆုံးအမှုတစ္ဆာပေါ့ဗျဒါကြောင့်လို့မေဇိမပฏิပဒါတစ္ဆာအရိယတစ္ဆာဆိုတော့ तू အဲ့ဒါမခေါ်သွားတာဗျအဲ့တော့ဒီအရိယတစ္ဆာက तू အမှုကိုနှမျိုးပြောသွားတာပေါ့လူနဲ့မတော်တဲ့အမှုလူနဲ့တော်တဲ့အမှုလူနဲ့မတော်တဲ့အမှုကိုဆိုရင်တော့ဒုက္ခတစ္ဆာဒမုရိယတစ္ဆာလူနဲ့တော်တဲ့အမှုကြတော့နိရောဓတစ္ဆာမဂ္ဂတစ္ဆာဟောဒီလိုနဲ့အဲမဂ္ဂတစ္ဆာဆိုရင်ကျင့်အဲဒမုရိယတစ္ဆာဆိုရင်ပဲဒုက္ခတစ္ဆာဆိုလို့ရှိရင်တော့အာဖြောက်နိရောဓတစ္ဆာဆိုလို့ရှင်ဆိုင်သူအဲ့လိုမျိုးလို့ဒုက္ခတစ္ဆာဆိုရင်သင်္ခါဆံယူပေါ့ဗျာနော်သူကအဲ့လိုမျိုးလို့တစ္ဆာ၄ချက်ကိုသူကအမှုတွေခါဝေသားမျိုးပြောသွားအမှုကလူရဲ့လူသုံးပစ္စည်းဒါပေမဲ့လူတွေကအမှုသုံးနေမှမသိဘူးသုံးနေတာကတော့အမှုသုံးနေတာပါတမန်ညမိုးတောင်နဲ့ကညင်းတာခါလေးကိုဟိုလက်မှတ်ကိုအတုထိုးလို့တကယ်တမန်အမှုကိုပြောနေတာနော်ဒါတော့ကိုထိုးတာမှမဟုတ်ဘဲနဲ့ကိုထိုးတာလို့လုပ်တယ်လို့ဆိုတော့ဒါအမှုကမမမှန်ပဲเนาะမှန်ပါဒါပဲအမှန်မှန်တော့လည်းပဲတို့တော့တိစ္ဆာမကြဘူးဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာ
မလေးအကုန်လုံးကလည်းပြစ်စာမကြနေတယ်ဘာလို့ခင်ဗျာဘာတိတ်သူပူဇာမရှိဘူးသူကပြောရတာပေါ့ဗျာဆိုလိုတာကတော့အမှုဘယ်လောက်လေးထားတယ်ဆိုတဲ့အကြောင်းပြောရတယ်နော်ယဉ်ကျေးလေယဉ်ကျေးတဲ့လူဖြစ်လေအမှုကိုပို့ပြီးတော့လေးထားရလေဟုတ်နော်မှန်ပါတယ်အဲကျို့တို့ဆိုလဲလက်မထိုးစရာရှိထိုးလိုက်ပါခွာမင်းလည်းထိုးလိုက်ပါဒီလူပြောတယ်လေးထားရှိတယ်ကျို့တို့ဆိုရင်လည်းကျို့တို့ကလည်းဘာမှလေးနဲ့ကြီးလက်မဟိုလောက်တာမှမဟုတ်တာဟုတ်အဲလိုမျိုးလို့ဆိုတော့ဒီလက်မထိုးတာများပြင်ဘာမှကိုတိတ်လေးမထားဘူးဘာလို့ဆိုသေတံပေးမှာလည်းမဟုတ်ဘူးဟုတ်လားတထေးရာထူးပေးမှာလည်းမဟုတ်ဘူးလို့ဆိုတော့ကျွန်တော်ပြောထားရင်ပြီးတော့ပါဟုတ်ဘူးကာတာအဲ့လိုမျိုးပေါ့ဗျာပြီးပြီးတာပဲဆိုတဲ့သဘောမျိုးပေါ့နော်ဆိုလိုတာကတော့အမှုကိုလူဟာတကယ်လေးထားပါလေလူလေးထားတာအမှုပဲဒီမှာအကောင်လေးထားတယ်ဆိုတာအမှုကောင်းနေသေးလို့အမှုလေးထားမှမသိလို့အကောင်လေးထားနေတာအကောင်ပြစ်ပယ်တယ်ဆိုတာလည်းပဲအမှုပြစ်ပယ်တာဒါပေမဲ့အမှုပြစ်ပယ်အမှုမသိလို့မလို့ဒီကောင်းကိုကသိုးတာဆိုပြီးတော့သိုးတဲ့အကောင်ကိုပြစ်ပယ်အကောင်ပြစ်ပယ်တာမဟုတ်ဘူးအမှုပြစ်ပယ်တာပဲပြစ်ပယ်တာလည်းအမှုကြောင့်ပဲအဲသိပ်ပိုက်တာလည်းအမှုပဲပြစ်ပယ်တာလည်းအမှုပဲလူကတကယ်အမှုကိုသိပ်ပယ်တာအမှုကိုပဲအလေးထားတာမသိဘူးဒါပေမဲ့အလေးထားတာမသိဘူးမလို့မသိတဲ့လူတွေလည်းအဲ့ဒီတိုင်းပဲလုံနေတာအမှုပဲလေးထားတာပဲအမှုတော့မတွေ့ဖယ်လိုက်နဲ့အမှုတော့မဖောက်ဖျက်လိုက်နဲ့ဖောက်ဖျက်လိုက်ရင်တွေ့ဖယ်လိုက်ရင်တွားရောအဲ့ဒီလူတော့ကင်းခွာတော့မှာပဲအဲအဲ့လိုမျိုးလို့ဆိုတော့ဒါလူနဲ့အသိမြဆုံးအရိယအရိသစ္စာဖြစ်တဲ့အတွက်အဲ့ဒါကိုအရိယသစ္စာလို့ဒါလိုပြောလိုက်တာဒါအမှအဲ့တော့ဒီအရိယသစ္စာဆိုတဲ့ဟာဖြစ်အောင်ကတော့ကျုပ်တို့အမှုကိုဝေခံပေးထားတယ်အမှုမကောင်းတာကိုကျုပ်တို့ကနေပြီးတော့ပယ်နိုင်ဖို့အမှုကောင်းတာကိုပွားနိုင်ဖို့အမှုမဟုတ်တာတွေကိုပိုင်းပိုင်းခြားခြားပြပြသားသားသိဖို့အမှုကောင်းတာကိုကျုပ်တို့ကစိုက်နေဖို့ရံအတွက်ကျုပ်တို့မှလိုတာပေါ့ဒါမှကျုပ်တို့တပြေငင်းချမ်းကြမှာကိုအဲ့တော့အဲ့ဒီငင်းချမ်းမှုအတွက်ဩအရိယတစ္ဆာဆိုတာအမှုတစ္ဆာပါလားဟုတ်တာလေးတစ်ချက်ကျုပ်တို့သိရကျုပ်တို့ထေရဝါဒဘုရားဝါဒအမှုတစ္ဆာဆိုတာသူတို့မသိယုံနေမကဘူးသူတို့ကိုဂိုက်လုတ်ပေးနေတဲ့လွန်ခဲ့တဲ့နေပေါင်း1800လောက်ကရှင်ဘုဒ္ဓဘောဓကူလာမရှိဘူးလို့ပြောတယ်အမှုတစ္ဆာဘောဇောတပုဒ္ဒေပရမတ္ထေသတပုဒ္ဒေသစ္စာနဲ့ပရမတ္ထသစ္စာပဲဒါမြတ်စွာဘုရားဟောကြားတော်မူတယ်တတိယမြောက်နှစ်ခုမြောက်သုံးခုမြောက်သစ္စာနော်နောက်ထပ်သစ္စာတစ်ခုမရှိဘူးလို့တတိယနုပါလဗ္ဗတိဆိုတတိယသစ္စာမရဘူးလို့သူတို့တိဖို့ထားလို့သူတို့ရဲ့ဆရာတော်မှမတိဘူးသူတို့ဆရာမတိုံနေမှာကရှိကိုမရှိဘူးလို့ကိုပြောခဲ့တယ်အဲ့လိုဆိုတော့အဲ့ဒီသူတို့ကြမှာတော့ဘယ်လိုလုပ်ပြီးတော့ဒီအမှုတစ္ဆာကိုသိပါမလဲ။ဟုတ်ပါဘူး။အကောင်တစ္ဆာပဲသူတို့သိမှာ။အစိတ်တစ္ဆာပဲသိမှာ။အစိတ်တစ္ဆာကပရမတ္ထတစ္ဆာ။အကောင်တစ္ဆာကသမုဒိတစ္ဆာ။သမုဒိတစ္ဆာနဲ့ပရမတ္ထတစ္ဆာပဲ။အဲ့တော့ပရမတ္ထတစ္ဆာတွေကိုသူတို့ကကြိုးစားပြီးရှုကြလို့ပရမတ္ထတစ္ဆာကိုတစ္ဆာခံပြီးတကလားစိုက်သွားပြီလို့ဆိုရဲ။အဲ့စိုက်သွားတဲ့ဘုန်းကြီးကိုပရမတ္ထတန်ခါလို့သူတို့ပြောတယ်။မဲပရမတ္ထတန်ခါကိုအရိယတန်ခါလို့လို့။အနေအထိပဲပေါ်ထားတယ်ဗျ။ပေပရမထတံကအရိယတံကဘာနာမည်ကိုကပရမထတံကပါတယ်လို့ဆိုတယ်မတော်အရိယတံကပဲဟုတ်ပါ့မလဲပရမထတံကပရမထတစ္ဆာရှုလို့ဖြစ်တာအရိယတံကအရိယတစ္ဆာရှုလို့ဖြစ်တာအရိယတစ္ဆာကအမှုပရမထတစ္ဆာကအစိတ်အဲ့တော့ပြောမစရင်ကျုပ်တို့နဲ့တို့ကတော့စက်လို့ကိုမရတော့ပါဘူးတတ်နိုင်ရင်တို့အဲ့ဒါတော့များသိပြီကျုပ်တို့တတ်တောင်ဖြစ်မှာမသိဘူးဟုတ်လို့ဆိုတော့တို့ဟာဖြစ်မဲ့ဟာကျုပ်တို့ပဲသူတို့ဟာပြောက်အောင်လုံးမဲ့ဟာလုံးနိုင်တာကျုပ်တို့ပဲရှိတယ်ခရိယာကလည်းသူတို့ပြောက်အောင်ဖြစ်တယ်ဟုတ်နော်မွတ်စလင်ကလည်းသူတို့ပြောက်အောင်ဖြစ်တယ်ကွန်မြူနတီကလည်းသူတို့လုံးလုံးပြောက်အောင်ဖြစ်တယ်ပါဘူးတရုတ်ပြည်ကွန်မြူနတီလောက်တာဗျာအခုဗုဒ္ဓဘာသာတွေပြန်ထွန်းအားနေရပြန်ပြီဗျကွန်မြူနတီကလည်းသူတို့ကိုဖြစ်တယ်ကွန်မြူနတီဆိုတာအဆိုးဆုံးလူလို့ပြောကြပါတော့သူတို့ဘာသာတရားကိုမဖြစ်နိုင်ပါဘူးလို့ပြောတယ်ကျုပ်တို့ကဖြစ်နိုင်တယ်တရားဘာသာတွေလည်းဖြစ်နိုင်တယ်ကျုပ်တို့ကဖြစ်နိုင်တယ်ခရိယာမဖြစ်နိုင်ဘူးခရိယာဗုဒ္ဓဘာသာရောဒီထေရဝါဒဗုဒ္ဓဘာသာကိုဖြစ်နိုင်ဘူးမွတ်စလင်လည်းဖြစ်နိုင်ဘူးဟိန္ဒူလည်းမဖြစ်နိုင်ဘူးကျုပ်တို့ကဖြစ်နိုင်တယ်ဘာတကယ်ကိုအဲ့လိုဖြစ်နိုင်တယ်ဆိုတာသိရင်တော့သူတို့ဘာသာပြတ်ပံကြောက်ရင်ကတော့ကျုပ်တို့တကယ်ကိုတပြည့်ကြီးလှဲ့ပြလှဲ့လေပြီးခဲ့ပါပြီလို့ပြောကြပါစို့ဗျာဒါမပြောင်းလို့တာလို့ဒီလိုပြောရမှာပါခုထပ်ပြီးတော့ကျုပ်တို့ပြောနေတာပါဗျာအဲ့တော့တကယ်ပဲသူတို့ကိုတော့ဖြစ်အပြောက်ဖောက်တာကျုပ်တို့ပါဘုလိုတင်တော့တစ္ဆာချင်းကိုကြည်သက်အောင်တော့ဗျာဟိုရဲရဲစဲစဲဥပမာလေးပေါ်လာနေပြောဆိုတော့နဒစီနဲ့အီးပဲအဲ့လိုပဲခြံရတယ်ဗျာတစ္ဆာချင်းက
ကျုပ်တို့ကမူသစ္စာကိုပြောနေပြီသူတို့ကအစိတ်သစ္စာပြောပြီးတော့အဲ့ဒီအစိတ်သစ္စာကနေပြီးတော့ဘာမှမရှိရသေးဘူးရောအဲ့ဘာမှမရှိတာအကောင်ဆုံးနိဗ္ဗာန်မှာဆိုပြီးသူတို့ဆိုက်ပြီးတော့ပဋ္ဌာန်းကျမ်းကြီးစီရင်ထားတယ်ဒီပဋ္ဌာန်းကျမ်းကြီးပျောက်သွားရဲ့သာသနာတော်ကအစအဆုံးပျောက်မယ့်ဟာဖြစ်တဲ့အတွက်ဒါကြီးမပျောက်တော့ရွတ်ကြမှာပဲဆိုပြီးတော့ကိုနာဟေတုပစီရောဒီနာဟေတုပစီရောနဲ့ဖြစ်နေအမလီအဲ့ဒါကြီးကိုကသာသနာကြီးဖြောက်နေတာလို့အဲ့ကျုပ်တို့ကဖြစ်ရင်ရင်ထဲမှာတုံ့မိတယ်ဒီပဋ္ဌာန်းတန်ကြားလို့ရှိရင်ဟင်းဒါကြီးကိုယ်တိုင်ကိုကဖျားကိုတဲတဲတဲစော်ကားနေတာဖြောက်ဖြစ်နေတာလို့ပေါ့ဗျာအမဘာမရှိတာကြီးကိုရောက်အောင်လုပ်တာဘယ်ဒါကြီးကပြောမစင်တော့တော်တော်ကိုမိုက်ကန်းနေဟာကြီးဖျားတော့အဲ့ဒီဟာကိုဘာပြောလဲဆိုရင်တော့လူထောင်ပြုံးကြီးလို့ပြောဗျာလူထောင်ပြုံးကြီးဆိုတာငါးထောင်နဲ့မြုံးကငါးတွေဝင်လို့ရတယ်ဒီထဲကိုပြန်ထွက်မရဘူးဒီထဲရောက်ပြီးတော့လူပြန်ထွက်လို့မရဘူးမြုံးဆိုတာပြန်ထွက်လို့မရတော့ဒါတည်ဖို့အဲ့လိုပဲမကလိကောသာလာလို့ပူရဏကတ္တပါလို့ဆိုတယ်အဲ့လိုမျိုးခတ်ဆက်ဆက်ယူဆရှိတာလေသူတို့ကအဲ့လိုဆိုသူတို့လူထောင်ပြုံးကြီးလို့လူထောင်နဲ့မြုံးကြီးလို့အဲ့လိုမျိုးပြောခဲ့အခုသူတို့ရဲ့လူထောင်ပြုံးကြီးရောက်တယ်မှန်ပါသူတို့မသိဘူးရတာကျုပ်တို့ရဲ့တိတ်ထားပါလေတကယ်တော့အဲ့လိုသာဖြစ်မယ်ကျုပ်တို့ကအနည်းတူဆိုတဲ့ခါကျကျုပ်တို့ပဲခြောက်ရရမယ်သူတို့ကြိုးစားနေတော့ခြောက်ပါတော့သူတို့တကယ်သိရင်ဒီတဲ့တောင်ခြောက်ပါတော့တကယ်တော့ဟောဒီအရိယတစ္ဆာဟာအဲ့လောက်ခက်ခဲပါတယ်အဲ့လောက်နဲ့နေပါတယ်လို့ဆိုရအခုကြုံပြောတဲ့ဇာတ်တွေကအဲ့ဒီတရုတ်ကိုဖောနေတာလို့ခင်ဗျားတို့နားလည်ကြမယ်လို့ထင်တယ်မှန်ပါသူတို့ကတော့ဒီအရိယတစ္ဆာတရားဆိုတာဖောတော်ရောတော်ကြာဘူးနေကြပါလို့ဒီလိုမျိုးလေးမပတ်ပေးကြပါနဲ့ပေါ့တကယ်ခက်ခဲတဲ့အရာပါဟောဆိုရင်တော့အမှုကိုတစ္ဆာလုတ်တိုင်တာဟာကျုပ်တို့ပဲလုတ်တိုင်တာဗျာပြီးတော့လည်းပဲအမှုကိုတစ္ဆာလုတ်တာတကယ်လူသားကအမှုကိုတစ္ဆာလုတ်တာမှန်ဥပမာလူတယောက်အိမ်ကမင်းနဲ့ရှုပ်တယ်ဆိုရင်အိမ်မူးနဲ့မင်းနဲ့ရှုပ်တယ်သူဆိုရင်တရားရုံးခေါ်သွားလို့ရှိရင်တရားရုံးကနေအပြစ်ပေးမှာဗျဘာအပြစ်ပေးမှာတော့ဆိုရင်အမှုအပြစ်ပေးမှာအမှုအပြစ်ပေးမှာဆိုတော့ဒီလူကရှုပ်တယ်ဆိုရင်ဒီလူအပြစ်ပေးမှာပေါ့အမှုကိုသူတို့ကအပြစ်ပေးလို့မရတဲ့အခါကျအဲ့ဒီအမှုကိုထပ်ဆောင်နေတာဒီလူပဲဆိုပြီးတကလားဒီလူကြီးကိုထောင်ထဲထည့်ထားတာတကယ်ကြတော့ဘယ်နေရာလေးမှာသွားပေါ်လဲဆိုရင်တော့အယူကသူ့အိမ်ကိုမင်းနဲ့ရှုပ်တယ်မှတရားရုံးရောက်ပြီဆိုတရားသူရဲ့စစ်မှာပေါ့မင်းဘာလို့မင်းနေရှုပ်ရလဲယူကလည်းပြောမှာပေါ့ကျွန်တော်အိမ်ထဲမှာကြက်တွေရှိတယ်တဆီတွေရှိတယ်ကျွန်တော်တို့နေစရာကိုမရှိဘူးဒီကြက်တွေတဆီတွေနဲ့ပဲဘွားစားတက်ပြီးတော့နေနေတာဖြစ်တဲ့အတွက်ဒီအိမ်ကြီးကဘယ်လိုမှသုံးမကြတော့ဘူးဆိုတော့ကျွန်တော်ဖြင့်မရှုပ်ပြလိုက်တာလို့ပြောပြီးဆိုရင်တရားသူကဘယ်လိုပြောလဲဆိုတော့အော်ဒီကောင်ယူနေပြီအဲ့လို့ဆိုသူ့ထောင်ချမလားဆိုမချဘူးဘာလို့သူ့အမှုကြည့်လိုက်တဲ့အခါမှာလူထောင်ချတာမှာပေါ့မင်းနေရှုပ်ရုံနဲ့ထောင်ချတာမှာပေါ့သူမင်းနေရှုပ်တာပဲအိမ်ကမင်းနဲ့ရှုပ်ရုံနဲ့ပြပေးတာမဟုတ်ဘူးတီလူအိမ်ကမင်းနဲ့ရှုပ်တာပဲဒါမှလို့သူ့အတိကဒီလူကြီးတိပြီးတော့မင်းနဲ့ရှုပ်တာဆိုတော့ဒီလူကလူမဟုတ်ဘူးကဒီလူယူနေတယ်ယူနေတယ်ဆိုတော့သူ့အိမ်ကသူ့အိမ်ကမင်းနဲ့ရှုပ်တဲ့သူကိုကဲသူ့ကိုစိတ်ဆက်ဆေးကိုပို့ပေးပြီးတော့သူ့ကြောက်အောင်ကုပေးလိုက်ကြပါလို့သူအမိန့်ချတယ်ကြာမှန်ဆိုလိုတော့အမှုကိုကျုပ်တို့ကအရေးထားတယ်လို့ဆိုတာမထင်ရှားဘူးလားဗျာတော့မှန်ပါတကယ်အမှုလှုပ်လှုပ်တာလူကိုလှုပ်လှုပ်တာမဟုတ်ဘူးကျုပ်တို့တွေမုံတီးလို့မို့လို့ရိုက်ပုတ်ပစ်လိုက်တာတွေနှင်ထုတ်ပစ်လိုက်တာတွေရှိမှာပေါ့အဲအမှုကိုပဲလှုပ်တာကျုပ်တို့တွေချစ်ကြည်လို့မို့လို့တင်ပိုက်ထားတာတွေလည်းရှိမှာပေါ့အဲ့ဒါတွေလည်းအမှုကိုတင်ပိုက်တာအဲအဲ့လို့ဆိုတော့အကုန်လုံးကလူတွေကအမှုနဲ့လှုပ်နေကြပြီမဲ့အမှုလှုပ်နေမှလည်းမသိဘူးဗျအဲ့လိုပဲဖြစ်တယ်ကျုပ်တို့ဖြစ်မိုက်တယ်လို့ပြောရမှာပါပဲဒါလည်းနည်းနည်းပေါ်လာလို့ပြောရမှာပါခွေးတကောင်ခဲနဲ့ပေါက်လိုက်လို့ရှိရင်အဲ့ဒီကိုရဲလုံးကိုသွားခိုက်တယ်ဗျာ။ဟာအဲ့ဒါတို့လူတွေလိုပဲဟာလို့ကျုပ်စိတ်ထဲမှာဖြစ်မိတယ်ဗျာ။ဘာလို့ဆိုတော့သူ့ကိုနာစီတာဂဲလုံးကနာစီတာဟုတ်ဗျာ။ဂဲလုံးကနာစီတာဆိုနာစီတာကိုသူတုတ်ပြန်ရမှာဆိုရင်တော့ဂဲလုံးကိုပြန်ကိုက်ရမှာပဲ။ဂဲလုံးကိုညှိုးထားရမှာပေါ့ဒါ။ကျုပ်တို့လူတွေကလည်းအဲ့ဒီတိုင်ပဲဗျာ။ကျုပ်တို့ဒီစုံတစ်ခုလှုပ်ပြီလို့ဆိုလို့ရှိရင်လှုပ်တာကတော့အမှုကလှုပ်တာ။အမှုကလှုပ်တာဖြစ်မလို့အဲ့ဒီအမှုရှင်ဖြစ်တဲ့လူကလှုပ်တာပဲလို့ဆိုအဲ့ဒီလူကိုလက်သားကြည့်တာ။အဲ့လူတို့ပြန်တတ်မယ်ကွာပြန်ပြီးတော့ရိုက်မယ်ကွာနဲ့ပြုလို့ကလူလက်စားချီတာတကယ်မှားပါတယ်လူကလှုပ်တာမှမဟုတ်ပဲဒီအမှုကိုတန်တရားဆက်နဲ့ကြိုးကြိုင်နေတဲ့လေပတ်မှုလေးတခုရှိတယ်အဲ့ဒါကနေလှုပ်တာလို့ဆိုတော့မသိဘူးပြုလို့ကအဲ့ဒါလည်းကျုပ်တို့ဖျားပြောမှအဲ့ဒီဆက်ကလည်းတည်တာဆိုတော့အဲ့ဒီဆက်လည်းဘယ်သူမှမသိကြတဲ့အတွက်ကို့ကိုနင်းတာအောင်လှုပ်တယ်လို့ဆိုရင်လှုပ်တဲ့သူကိုဘယ်သူမှခွင့်မလွတ်နိုင်ဘူးဘာလို့ဆိုရင်လှုပ်တာကိုသိမှမသိတာကြီးမတိတဲ့အတွက်ခွင့်မလွတ်နိုင်အဲ့လိုဖြစ်တယ်ဒါပြောတာကြီးကျုပ်ပြောတာကြီးများတော့ပါပြီရှည်လဲရှည်တော့ပါပြီဆိုလိုတာတော့အရိယတစ္ဆာရဲ့တန်ဖိုးကို
ခုကျုပ်ပြောနေတာတွေဟာတည်ဖို့နိုင်မယ်လို့ထင်ပါတယ်တမအဲ့ဒီအရိယတစ္ဆာဆိုတဲ့ဟာကိုကျုပ်တို့ဖះကိုကျုပ်တို့ကိုးကွယ်ကြတယ်ကျုပ်တို့ဖះအဲ့ဒီအရိယတစ္ဆာရတဲ့သူဘုရားအဲ့ဒီအရိယတစ္ဆာပေါက်တဲ့သူဆိုတော့ကျုပ်တို့ဖះကိုးကွယ်ကြတယ်ဖះရှိခိုးကြတယ်ဘာဖြစ်လို့ရှိခိုးတာတုံးလို့မေးလို့ရှိရင်ရှိခိုးတယ်ဆိုတာကိုကိုယ်တိုင်ကအဲကျုပ်တို့လည်းအနေအထိပ်ပဲရှားပါတယ်ရှားတော့တိတ်လည်းမရပြပါအဲ့ဒီမှာဗန္ဒလေးကဥညုံကြီးဗျာဥညုံကနေပြီးတော့သူ့စာလေးရဲ့ရေးတယ်ရှ िख ိုးဆိုတာရှ िख ိုးกว่าတယ်ရှ िख ိုးတယ်ဆိုတာရှိဆိုတာဘုရားစီမံရှိတာကိုခိုးဆိုတာအတုခိုးတာกว่าတယ်တို့ကဘုရားစီမံရှိတာဟာအတုခိုးအတုခိုးဖို့ရန်အတွက်သူ့ကိုရှ िख ိုးရတာလေဟုတ်တယ်ဟာလို့အဲကျွတ်တော့လည်းဒါတကလုံးဆိုလို့ရှိရင်အမြတ်တို့ဒါအဲ့အဲ့ဒီပဲရှားတတ်တဲ့အလေးထားရှိတယ်ဟုတ်ပါအဲ့လို့ဆိုသူရှားပြောတာဟုတ်တယ်ဟာလို့သူ့ကိုရှ िख ိုးတယ်ဆိုတာလို့ဘလိုစင်တော့ယုတ်ဤစိတ်တော်ပါနေတော့ဥစိန်လာဦးတို့အခုဥခင်ပေါင်ဆွေပေါ့ဗျာဟိုခပေါက်ပါတီပေါ့နော်ဥခင်ပေါင်ဆွေတို့ကသူတို့လည်းထောင်ကြလာအဲကျုပ်ကိုတခါလဲဘုန်းကြီးပြာကြီးနဲ့သူများတူတူပြောကြတဲ့အခါကျတော့ဒီဘုန်းကြီးပြာကြီးငါတို့လည်းလိလာဒေတာပေါ့ကွာလို့သူတို့ပြောကြတော့နိုင်ငံရေးသမားဆိုတော့တွေ့တဲ့သူကိုလိလာပါဦးဗျာဒါနဲ့သူတို့အိမ်သာတက်ကြတယ်ဆိုသူတို့အိမ်သာကြီးကတွင်းကြီးတမไอ้တွင်ကြီးပေါ်မှာ4ယောက်5ယောက်လောက်တပြိုင်နဲ့တက်နေအောင်တို့တို့ချောင်းနေတို့ချောင်းနေတန်းတင်ထားတာပေါ့ဗျပြင်းများတယ်ไอ้ပြင်းများနှစ်ချက်နဲ့ဟိုနှစ်ချောင်းပေါ်မှာလူတယောက်ကတက်ပြီးအိမ်သာတက်ဟိုဘက်ပြင်းများနှစ်ချောင်းပေါ်မှာလူတယောက်ကတက်ပြီးအိမ်သာတက်အောက်ကကြီးကြီးပေါ့ဗျအဲ့လိုအိမ်သာတက်ကြတယ်ဆိုတာလူတွေလည်းစုလို့ပေါ့4ယောက်5ယောက်လောက်စုပြီးတက်အဲ့လိုပဲအကာလည်းမရှိဘူးမိုးလည်းမရှိဘူးไอ้တဲ့တော့အိမ်သာတက်နေတဲ့တော့ကျုပ်နဲ့တခန်းနဲ့နေရတဲ့ကလေးတယောက်အသက်ကတော့30ကျော်လောက်ရှိပြီအဲ့သူလည်းပါအဲ့တော့ဝွင့်ကျင်ကျုပ်စီကိုလေးလာတော့မယ်ဆိုရင်ကျုပ်ဝွင့်ကျင်ကိုအရင်လေးလာပါမလားအဲ့လူကလေးဘေးကဖိုးကြီးအပြကြီးနဲ့အတူတူနေရတယ်ဆိုဟုတ်လားဟုတ်ဟုတ်တယ်ဗျာကျွန်တော်နေတခန်းနေပဲပေါ့ပြင်းတို့ဖိုးကြီးအပြကြီးကဖျားပြင်းရှိခိုးရလားပေါ့ဟုတ်ပါဒီလက်ကထားမေးတာအဲ့တော့အဲ့ဒီကလေးလေးကဘာပြောလဲကျုပ်ကလည်းသူ့ကိုဖျားရှိခိုးနေဆက်လေးလို့ဘာမှမပြောဘူးပေါ့မပြောဘူးမင်း तू လည်းကျုပ်တို့ပြောစကားတွေရာတိနေတာဆိုတော့ तू ကဘာပြောဆိုတော့ကျုပ်တို့ဖျားရှိခိုးရတယ်ဖျားမှဟုတ်ကြလားဗျာตัวเอลุပြောတယ်ကညတို့ဖះရှင်းခိုးရတယ်ဖះဟုတ်လို့လားဗျာဟာကွာမင်းဖះပဲရှင်းမခိုးရတယ်ဖះလို့ပြန်ရှင်းသေးလို့လားကွာဟုတ်ပါအဲဦးကိမောင်ဆွေကပြန်ပြောတယ်ခုပါတီဥက္ကဋ္ဌကြီးပေါ့နော်ဘာပါတီတဲ့ဒီပါတီနာမည်အဲဒီမိုကရေစီတက်လာဟုတ်ပါဘူးအင်းအင်းဒီမိုကရေစီအင်းဒီမိုကရေစီအင်းအဲဒီပါတီပေါ့အဲ့ဒီဥက္ကဋ္ဌကြီးဖြစ်တဲ့ဦးကိမောင်ဆွေကမေးအရှင်းမခိုးရတယ်ဖះလို့ပြန်ရှင်းသေးလို့လားကွာလို့မေးတဲ့ခါကျတော့အဲကျုပ်ရဲ့အဲ့ဒီခုနအခန်းထဲအတူတူနေတဲ့ကလေးကပါပြောတယ်ဆိုတော့အဲအဲ့လိုစီကျုပ်တို့ဖះကျုပ်တို့မဆရတဲ့ဖះလားတဲ့ဟုတ်ပါသူကမေးတာအဲကျုပ်တို့မကောင်းတာတွေကနေပြီးတော့ကောင်းအောင်လုပ်ပေးတယ်ဖះလားပေါ့ဟာဘယ်သလိုတော့ဟုတ်ပါမလို့ပါတယ်တို့ဖះကမတယ်ဖះမဟုတ်ဘူးကွာပေါ့အဲဥက္ကမဆွေလည်းပြန်ပြောတော့အဲဒါလို့ဆိုရင်သူ့ရှိခိုးပြီးတကယ်လားဘာရရပြရစီလို့ညာရရပြရစီလို့ကျုပ်တို့ကပြောနေလို့တော့ကျုပ်တို့မတာလည်းမဟုတ်တာဆိုတော့ဘာလို့ရတော့ဗျာဟောတာအလုံးစေ။အဲသူအဲ့လိုပြောတယ်။အဲ့လိုပြောတဲ့အခါကျတော့အဲ့ဒီတော့ဥသိမ့်လာဦးကလည်းပဲဥကိမောင်ဆွေနဲ့ကသူတို့ကတငယ်ချင်း NLD ပါတီမှာရှိတယ်။အဲအဲ့ဒီဥသိမ့်လာဦးကပါပြောတယ်ဟာခင်ဗျခလေးပြောတာဟုတ်တယ်ဗျ။အဲခလေးပြောတာဟုတ်တယ်ဗျလို့ဆိုတဲ့အခါကျတော့ကပြီးသွားတယ်လို့ပြောတော့ဆိုလိုတာကတော့ကျုပ်တို့ဖះရှိခိုးရတယ်ဖះမဟုတ်ဘူးဗျတကယ်တည်းဆိုပြောမယ်ဆိုရင်ကျုပ်တို့ဖះမားတယ်ဖះမဟုတ်ဘူး။မမခရိယံဆိုရင်ကတော့ရှ िख ိုးမှဖြစ်မှာဗျာမှန်ဘောဆိုတော့သူတို့ကိုဖန်ဆင်းပေးထားတာကဒီဖြစ်သူတို့ဖျားဟုတ်ဗျာသူတို့ချမ်းသာအောင်လဲသူတို့ဖျားလုပ်ပေးထားတာသူတို့စင်ရဲကလူဖြစ်အောင်လဲသူတို့ဖျားနေပြီးတော့နှိကွတ်ထားတာဒီလိုမဟုတ်လို့မလို့စင်ရဲကလူဖြစ်စီဆိုပြီးတော့သူတို့ဖျားနေပြီးတော့နှိကွတ်ထားတာသူတို့တံခွေကရအောင်ပေါ့ဗျာအဲသူတို့ချမ်းသာအောင်လဲသူတို့ဖျားနေပြီးတော့ဘာဖြစ်တာသူတို့ဖြစ်သည်များတွေဟာသူတို့ဖျားရဲ့အလိုဆန္ဒနဲ့ကင်းပြီးဘာမှဖြစ်ဘူးတဲ့အော်ဒီဒီရကလေးတွေတိပင်းမှာလှုပ်နေတယ်။အဲ့ဒီရကလေးတွေရလှုပ်တာတောင်သူတို့ဖះရဲ့အလိုဆန္ဒနဲ့ကင်းပြီးတော့လှုပ်လို့မရဘူးတဲ့။အဲသူတို့ကအဲ့လောက်ထိယုံထားတာဆိုတော့အဲ့ဖះရှ िख ိုးမှာပေါ့သူတို့ဖះကြောက်မှာပေါ့သူတို့ဖះ။သူတို့ဖះကကြောက်ကြရမှာမဟုတ်တော့ဘူး။ရှ िख ိုးကြရလည်းမဟုတ်ဘူး။ तू ကအရိယတစ္ဆာတရားတိတယ်သူဆိုတော့ तू တိတဲ့ဟာကိုလူတွေကိုဟောတာဒီလိုဖြစ်တယ်ကွာဟောတာဒီလိုဖြစ်တယ်ကွာလို့ကြောက်စရာကကြောင်းသားတွေကိုစာတင်ပေးတယ်လို့လူတွေကိုသူတို့ကနေပြီးတင်ကြပေးတယ်သူဖះကနေပြီးတင်ကြပေးလမ်းညွှန်ဒီတကားပေါ့ကျုပ်တို့ဖះအဲအဲ့လိုဖြစ်တဲ့အတွက်ကျုပ်တို့ဖះကိုရှ िख ိုးရတာတကယ်တော့အရိယတရားတစ္ဆာတရားရအောင်လို့ပဲရှ िख ိုးရတာလို့ပဲပြောအောင်ပါဗျာဟုတ်ဒါလေးလည်းကြုံလို့ပြောအောင်မယ်ကျုပ်တို့ဖះလက်ထက်တုန်းက
ကျုပ်တို့ဖះသာဝတိမှာနေတယ်ဆိုရင်ရာဇီယောကကျုပ်တို့ဖះကိုကိုတဲ့လူတွေဝေတာလီကကျုပ်တို့ဖះကိုကိုတဲ့လူတွေရှိတာပေါ့အမျိုးမျိုးတွေပါကျုပ်တို့ဖះကိုမှန်ပြီးရှ िख ိုးကြတယ်လို့ဆိုတဲ့ဟာစာတစ်ပိုက်ပေတစ်ပိုက်စာတစ်လုံးပေတစ်လုံးတနည်းအားရပါမတွေ့ဘူးဗျာဒီမှာအဲကျုပ်တို့ဖះလက်ထက်ကသူတို့တက္ကရာကမတွေကကျုပ်တို့ဖះရှ िख ိုးတဲ့ပုံမပေါက်ပါဘူးကျုပ်တို့ဘယ်လိုပြောချင်လဲကျုပ်တို့ဖះကိုရှ िख ိုးကြဘူးလို့ဒီလိုပြောရမှာပေါ့နော်ကျုပ်တို့ဖះကိုရှင်မခိုးဘူးလို့ပြောရင်တော့သွန်းတော်လည်းမကပ်ဘူးလို့ပြောမှာပေါ့နော်။ပန်းတော်လည်းမကပ်ဘူး။ရေချမ်းတော်လည်းမကပ်ဘူးလို့ပြော။ကျုပ်တို့ဖះဖြစ်စွစားချိန်တိုင်ရဲ့သူ့တင်ကန်းလေးကိုအထက်အောင်ပြောင်းပြန်လှန်ပြီးတော့ဒီလိုဝတ်နေရာကနေပြီးတော့ရွာထဲမြို့ထဲမြို့ထဲရွာထဲသွားဆုံခံတော့မယ်ဆိုရင်ဒီတင်ကန်းကိုအတွင်းအပြင်လှန်လိုက်တယ်။တင်မိုင်ကိုလည်းပဲအတွင်းထဲကတင်မိုင်အပြင်မဲ့ရောက်သွားလိုက်တယ်။ဟိတုဗုဒ္ဓယာယေနာသူလည်းကျုပ်တို့ငယ်တော့ပါဠိတစ်ခုတည်းပေါ့။အထက်အောင်ပြောင်းပြန်လှန်ပြီးတော့ဆိုဘယ်လိုပြောင်းပြန်လှန်တာလဲကျုပ်တို့ကဒီလိုသိရတာပေါ့ဗျာတကယ်တော့အတွင်းပြင်လာအတွင်းပြင်လန်ဝဲတော့အပြင်ဘက်ကမြူတွေပါတယ်ရှိနေဆိုတော့ဗျာအတွင်းကတော့မရှိဘူးပေါ့အဲ့လိုဆိုပြောင်းပြန်လှန်လိုက်လို့ရှိရင်မြူတွေပါတယ်ကင်းစင်တဲ့တင်ကဖြစ်သွားမှာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်သွားအောင်ပေါ့ဗျာအဲဖျားဆိုရင်နေတဲ့ဆိုကသွားနေရရှာသွတ်တအုပ်တောင်သူ့လူတဲ့လူရှိဖို့မရပါဘူးလို့ပြောရမယ်ပြောချင်တာအဲ့ဒါမဟုတ်ဘူးကျုပ်တို့ဖះကိုဒီနေ့ရှ िख ိုးကြတာတမြိုင်မြိုင်ပြီးတော့လေဟိုလဲဟုတ်တာလည်းမဟုတ်ဘူးဟိုလဲဟုတ်တာလည်းမဟုတ်ဘူးဆိုတာကျုပ်တို့ဖះရှ िख ိုးကြတဲ့သူတွေမှားတယ်မှားတယ်ဆိုမသိဘူးသူတို့မသိဘူးကျုပ်ပြောစကားတွေသိရှိပါတယ်ရှိရှိနေတယ်စကားတွေကခင်ဗျားတို့လည်းအားနာပါတယ်အားနာပါပြောတော့လေပြောမှကိုကောင်းမှဆိုပြီးတော့လေကျုပ်ကပြောပြောနေတာဘာဖြစ်လို့လဲဆိုရင်စာသုံးတယ်အဲကျုပ်တို့ဩဃာသာဖះရှ िख ိုးဆိုရင်ကလေးတွေချစ်ခိုးကြတာဖြစ်တဲ့အတွက်ဘယ်ချင်းခက်ခင်ရတယ်ဩဃာသာဖျားချစ်ခိုးပေါ့ဘယ်တော့မှမမေ့ဘူးလို့ပြောကြတော့အဲ့ဒီဩဃာသာဖျားချစ်ခိုးကိုစစ်ကြည့်တယ်ကြိုးတာဒါတော့ဒိဗေမရှိဘူးဒါတော့ဒိဗေမရှိဘူးဒါတော့ဒိဗေမရှိဘူးတခုတခုဖြုတ်ကြည့်တာအကုန်လုံးပြုတ်သွားတယ်ကြတာနောက်တော့တခုတခုချင်းပြန်တက်ပြီးတော့တစ်ခါလိုက်အကုန်လုံးပြန်တက်ရတယ်ဆိုလိုတာတော့မတိချင်းနဲ့ချစ်ခိုးနေတဲ့အခါမှာမတိချင်းတဲ့ဟာတွေအကုန်ဖြုတ်ပြီးဖြုတ်ပြီးဖြုတ်ပြီးဆိုတော့တခုတခုဒိဗေပေါ်လာလို့ရှိတယ်အခါကျမှအဲ့ဒီအခါကျမှပြန်တက်တဲ့အခါကျမှအကုန်လုံးပြန်ရောက်လာဆိုတော့အတိနဲ့လောက်တာမဟုတ်ဘူးမတိနဲ့လောက်တာလို့ဆိုတာကိုပြောတာပေါ့ဗျာအဲ့ဒါကိုကျုပ်ဖြင့်တကယ်ကိုပြောချင်ပါတယ်ရွှေကုံဖျားကိုတနေ့တနေ့လူတွေတောင်းချီလာနေကြတယ်အဲ့လာနေတဲ့သူတွေကိုအော်တိုယူချင်တယ်ကျုပ်ဖြစ်တယ်ပါအဖျားရှိခိုးတဲ့အချိန်မှာခင်ဗျားစိတ်ဘယ်လိုထားတော့လို့ဆိုတာလေးကိုရေးခဲ့ပါလို့ဇာလေးတချောင်းပေါ့လူတွေလူတွေကိုအော်တိုလက်မှတ်လေးလိုက်ကောက်ချင်တယ်ဘယ်သူမှရေရတဲ့အဖြစ်ရောက်မှာမဟုတ်ဘူးလို့ထင်တယ်ခင်ဗျားတို့လည်းရှ िख ိုးကြပါပဲလို့ထင်ပါတယ်ကျုပ်တို့လည်းရှ िख ိုးတာပါပဲကျုပ်ကတော့ဖះရှ िख ိုးတဲ့အခါမှာတော့စာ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 နဲ့ရှေ့ကနေပြီးတော့အတန်ထောက်ကျုပ်ကရှ िख ိုးတဲ့အလေးထားရှိတယ်တစ်စက်မှဖះကြီးမရောက်ဘူးအကျုပ်ရှ िख ိုးတာဘာဖြစ်လို့မရောက်ဘူးလို့သိရအောင်ဆိုဖះကြီးကိုတစ်ခါတည်းရန်ရောက်တယ်မာမြတ်မှုနေဖះကြီးကိုတစ်ခါတည်းရန်ရောက်လို့ရှိရင်ဖះကြီးကိုရှ िख ိုးတယ်ဖះကြီးရှ िख ိုးတဲ့အခါမှာတေးသေးချာချာကိုစိတ်ပါလက်ပါဖြစ်ချင်တယ်ဖះကြီးရှ िख ိုးတာဖြစ်ချင်တော့ဣတိပိသောဘဂဝါရဟံတမတမုဒ္ဓောဝိသာသရဏတမ္ပန္နောသူကတော်လောကဝိတုနဲ့ဆိုတဲ့ငါတွေများတဲ့အတွက်မအောင်မိနိုင်တာနဲ့တူတယ်ပေါ့အဲ့လိုဆိုရင်တော့တကယ်သူ့ရဲ့ဂုံကြီးအတိုက်အပီစိတ်ကနေတိပြီးတော့ရှင်ဖို့ရအတွက်ငါဒီခိုးတော့ကိုးပါလုံးခိုးတော့ဘူးငါတပါးတဲ့ခုမဲ့ဣတိပိသောဘဂဝါရဟံဣတိပိသောဘဂဝါအဲ့ဒီဖျားကြီးကဒီလိုအကြောင်းဒီလိုအကြောင်းနေကြောင်းအရဟံအရဟအကြီးချင်းတော်ရှိတော်မူတယ်ပေါ့အဲ့ဒါကိုမိနေအောင်ရှ िख ိုးမယ်ကိုဦးတိုက်ပြီးရှ िख ိုးတာနဲ့အဲ့ဒီမြင်ထားတဲ့ဟာနဲ့တစ်ထပ်တည်းကြအောင်ရှ िख ိုးမယ်အရဟံဘောဗျာဒီအရဟံကိုမိအောင်ရှ िख ိုးလို့မရဘူးကျုပ်တို့အဲ့လိုရှိပါတယ်လို့ပြောရမှာပေါ့နော်ဆိုလိုတာကတော့ကျုပ်တို့ကသတိထားတဲ့လူဆိုတော့မဖြစ်တာဘူးမဖြစ်ဘူးလို့ကျုပ်တို့ကသိတယ်သတိမထားရင်တော့မဖြစ်တာဘူးမဖြစ်ဘူးလို့မသိဘူးကျုပ်တို့သိဖျားရှ िख ိုးကောင်းတဲ့လူတွေနဲ့တွေ့တာပေါ့ဟော၃နာရီလောက်ဖျားရှိခိုးတဲ့ဘုံမှုအောင်ရဲ့တမက်ဖြစ်တဲ့ဦးသိန်းလွင်ဆိုတဲ့သူထောင်ထဲမှာအတူတူကြာသူ၃နာရီလောက်ဖျားရှိခိုးတယ်လို့သိရအဲကျုပ်တို့ ਨੇ ပေါင်ရောင်းပြီးပြောဆိုလိုက်တဲ့ခါကျဟောသူဖျားရှိခိုးရတယ်ဘာမှမဟုတ်တော့ဖြစ်ပါဘူးတော့ဆရာကြီးဦးရအောင်ဆရာကြီးဦးရင်စိတ်အလွန်ဖျားရှိခိုးကောင်းတဲ့လူတွေပဲသူတို့ကလည်းပဲဖျားကိုပန်းပေါင်း၈000နဲ့၄000ဟုတ်တယ်ကြောင်းစီဘီပေါင်း8000နဲ့4000အမွေးတိုင်းပေါင်း8000နဲ့4000အဲ့ဒါဘယ်နဲ့ပြန်ဆောင်ပြီလဲမသိဘူးလားအ
ပတ်စံ4000တပြားမကဘူးခါရဦးရောင်ဦးရောင်အဲ့လိုပူဇော်ပြီးရှ िख ိုးနေတယ်သူရောင်သူစိတ်ဓာတ်ဘယ်မှာလဲလို့ဆိုတဲ့ဟာကိုတမနောက်ဆုံးပြီသူတို့ကောက်ချက်ချလို့ပြတမဒါကိုရမဟုတ်ပဲတဲ့သူများတွေကိုလည်းစစ်ကြည့်ရင်အစ်စ်ခိုင်းတော့ဒေချာတိတာပေါ့နော်တစ်တော့အဲ့တော့ဒါအပြင်လဲရောက်တော့ပါပြီသူတို့ပြောဆိုတကားဆိုလိုတာကတော့ပြင်ကျုပ်တို့ဖျားရှိခိုးကြရတာပါဘုကျုပ်တို့ဖျားလက်ထက်ကဖျားရှိခိုးသူမရှိဘူးလို့ပြောကြတယ်ဖျားတွေ့တဲ့အခါမှာတော့ကျုပ်တို့အခုဘုန်းကြီးတွေ့တဲ့အခါမှာကျုပ်တို့ဘုန်းကြီးကိုလေးကရုပြုတယ်လို့မျိုးလို့ရှိခိုးတာမျိုးတော့လုံးပါပေါ့ဆိုလိုတော့ဩဃာသာဩဃာသာတဲ့တော့ဘယ်လိုရှိမခိုးပါဘူးလို့သူတို့ဆိုလိုတာပေါ့တခြားတခြားနဲ့လည်းပဲရှိမခိုးပါဘူးပေါ့အဲ့လိုပြောရှင်သာရိပုတ္တရာဖျားရှိခိုးလို့ကျုပ်ရဒီလိုဘုရားတဏှာနေပြီးတော့သူ့တပည့်တွေနဲ့လာတယ်။ဘုရားရှိနေတယ်။သူ့နားမှာယန်းကြီးလင်က60လောက်ရှိတယ်။ရှင်သာရိပုတ္တရာရှိခိုးတယ်။ရှိခိုးကထားတော့အပြည့်မရတော့ဘူး။အเจ้าအရာလေးပြောမယ်။အဲ့ဒါတစ်စိတ်တစ်ပန်းလေး။မြတ်စွာဘုရားတဲ့မြတ်စွာဘုရားကိုတပည့်တော်ရှိခိုးတာအကျေစုတင်လို့ရှိခိုးတာမဟုတ်ပါဘူး။ဘယ်လိုပြောလဲ။အဂတိညူစာเออไอ้หลุမျိုးလို့ तू ပြောတယ်ဗျာဆိုတော့ तू ခြေသွေးတင်လို့မဟုတ်ပါဘူးဆိုတဲ့ဟာမျိုးလို့ဗျာဘုရားကို तू ပြောပြောပြောတဲ့စကားလေးနဲ့ဘုရားကိုရှောက်တာပေါ့ဗျာဒါရှစ်ခိုးတာပါပဲရှောက်တာအဲ့တော့ဘုရားကြီးနာဘုရားနာမှာနေနေကြတယ်ရဟန်းကြီး60ရာနေပြီးတော့ဟဲ့ရှင်သာရိပုတ္တရာဆိုတာသာသနာတော်မှာထိတ်ကြီးဆိုပြီးတို့ပြန်အလေးထားနေလဲရတာခုထီဘုရား तू မသိသေးဘူးတဲ့လားသိပြီကြတာပေါ့အဲ့ခေါင်းကြီးတွေသိဖြစ်တဲ့အခါကျတော့ဘုရားအဲ့ခေါင်းကြီးတွေမျက်နှာပြတ်တာတိတာပေါ့ตีเรกะเจตาริพุทธราเมียเปลี่ยนเปียวอะคันเปียนชิโคอูบ่เปียตะบี้ดอกาพะยาโกชิงกัดตากะเดจีซุติงลุชิโกชิกัดชิงกัดตาหมอกูเดตะเก้โกอำมันโกตีเนลุชิงกัดตาเดดิโลย้อดายาดาตะเก้ซอโปลีเน็ดตาบ่เปียเอ้อจีซุมะติมาวูลุเปียวดาจีซุมะติมาวูลุโซราจีซุติงลุเปลี่ยนพี่รอพะยาโกอะเลกรุปิゅเนราบ่หุบปาတိလို့ကိုအလေကရုပြုနေတာပါလို့ဆိုရဂါထာလေးကတော့တပုတ်ပြုတာရှိကျုံမရဘူးအဲဒီဂါထာထားလိုက်ပါတော့အဲ့လိုမျိုးအနေထားမျိုးရှင်သာရိပုတ္တရာရှိခိုးတာကိုဖြင့်ကျုပ်ဖြင့်တွေ့ဘူးရဲ့လို့သူပြောအောင်ပါနော်အဲ့လိုရဆူလိုတာတော့ဖြင့်ဟိုဖျားရှိခိုးနေတဲ့ဟာတွေကိုတယောနေတာလည်းမဟုတ်ဘူးနော်ကဲနေတာလည်းမဟုတ်ဘူးနော်လူကမတွေးဘူးဗျမတွေးတဲ့အတွက်မသိဘူးဗျအဲမသိတာလည်းပဲကြောမစင်တော့မလုတ်ဘူးရမလုတ်တဲ့အတွက်မတိဘူးရမတိတဲ့အတွက်လည်းပဲမတွေးတတ်ဘူးရမတွေးတတ်တဲ့အတွက်ပဲတွက်လည်းပဲကျုပ်တို့ကရရင်ရတာအတိုင်းလုတ်တည်ကြတာဗျအဲကျုပ်တို့ဘုန်းကြီးတွေအာဘတ်ဖြေတယ်ဆိုတော့ဖြေကြတယ်အာဘတ်တိတဘာဘတ်တိအော်တော့ဆရာမကြီးဆိုပြီးတူတို့အာဘတ်တိအကုန်လုံးကိုအရှင်မြတ်ကိုပြောပါတယ်ဗျာအာဘတ်တိအကုန်လုံးလို့ပြောဗျာဘတ်လို့လည်းသူမပြောဘူးထုံပြောဗျာတော့သူတင့်တဲ့အာဘတ်ကိုဘုန်းကြီးတို့ထုတ်ပြောရမယ်လို့ပြောထုတ်ပြောပြီးတော့အကုန်လုံးအဘတ်တွေထုတ်ပြောတယ်ဗျာလို့ပြောအကုန်လုံးအဘတ်တွေဆိုတော့အဘတ်တွေအကုန်လုံးပဲသူတင့်နေလို့လားကဲအဲ့လိုအဲ့ဒါအဘတ်တင့်တဲ့အခါမှာအဘတ်ပြောကိုအဘတ်တင့်နေတယ်ဆိုတဲ့အကြောင်းပြောကြဖို့ရန်အတွက်အချိုးချိုးပြအဲ့ဒီအချိုးရွတ်ကြတာအပြန်လန်ရွတ်ကြတာဟိုဘုန်းကြီးကမင်းရွတ်လိုက်ဒီဘုန်းကြီးကရွတ်လိုက်အဘန္တိတဘာဘတ်တွေအားလုံးဆရာမကြီးဆိုဓာတုပါဗျာဓာတုဓာတုလို့ပြောတယ်အဘန္တိတဘာနာတံဘုဟုလာဏ္ဍဝုထုကတဘာပါတိရောအရောဆရာမင်းတခါထပြောတာဒါလို့ဆိုရင်ရှင်ဘုရားအပြစ်ကိုတိဖျားနောလို့ပြောတယ်။အာဒီပြီးတော့အပြစ်တွေကိုတိပါတယ်ဖျားတယ်တခါပြန်ပြောတယ်။အဲ့လို့ဆိုရင်အဲ့ဒီအပြစ်တွေကိုတော့ကိုတော့မလုပ်ဖဲနေဖို့လိုတယ်ဗျနောလို့ကိုကိုကြီးပြောတယ်။အာဒီမှာနောက်ဆိုရင်ဒီတော့မလုပ်တော့ပါဘူးဖျား။ဟဲ့သာဓုပါကိုရောရသာဓုပါဆိုတော့ဘသူမှမမသိဘူးအဲ့တိုင်ကြီးရုပ်ပြီးတော့အပြန်လန်ပြောကြတာ။အခုကျတော့လူတွေဒီလာယူတာလို့ပေါ့ဗျာ။ยามหาวฑามิตันวฑีทาเนี่ยพุ่นเนี่ยติโลပြောလိုက်တယ်။ဘာပြောတာလို့မသိဘူး။အဲမသိဘူးမလို့လူရအာမဗန္တိပါဗျာလိုက်ကြပါရတာတော့။အဆုလိုတော့ยามหาวฑามิตันวฑีทาဆိုတော့ဘာပြောရတော့။ရံကျင်စကားကိုအဟံဃာတိဝฑามิဆိုဤ။ငါပြောတဲ့စကားကိုလို့ဒီလိုဆုလိုတာပါပဲ။တန်ထိုငါပြောတဲ့စကားကိုဝฑีทาလိုက်ဆိုကြ။ငါပြောတဲ့စကားအတိုင်းလိုက်ဆိုကြလို့ခိုက်ကြပါရတာ။အဲ့တော့လည်းမတိပြီမလို့လေအာမဗန္တိပါဗျာဆိုတော့အဲလူတွေပြောကြတယ်အဲ့ဒီအာမဗန္တိပေးလိုက်တဲ့အခါကျတော့ဗျာနမောတတဘဂဝတော်ရတော်သမတမှုဓာတ္တနဲ့ဘုန်းကြီးဆိုအဲ့ကြတဲ့ဃာရီကလည်းပဲနမောတတဘဂဝတော်ရတော်သမတမှုဓာတ္တနဲ့လိုက်ဆိုကြတော့
ဒါလည်းပြောမလို့မတိဘဲနဲ့လှုပ်တကြတာလေပြောမလို့ကျွန်တော်ဘာသာတရားကိုမလှုပ်ဘဲနဲ့မတိဘဲနဲ့ကြည့်တယ်လှုပ်နေရတာတွေကတိတ်များပါတယ်မတိဘဲနဲ့လှုပ်တာဟာကိုလှုပ်တာမဟုတ်ဘူးမတိဘဲနဲ့လှုပ်တာဟာပြန်ပြောမယ်ကိုလှုပ်တာမဟုတ်ဘူးနွားတွေလဲထွန်းတယ်သူလဲထွန်းတာသိရလားသိပါဘူးဒါပေမဲ့သူတို့လဲကြီးညက်နေအောင်ကတော့သူတို့မထွန်းအောင်လားထွန်းပါတယ်သူတို့လှုပ်တာဟုတ်ကလားဟုတ်ပါဘူးလူလှုပ်တာမဟုတ်ဘူးလူဟာခိုင်းတဲ့ဟာတိုင်းလှုပ်ခဲ့တာနော်အဲ့လိုပဲဗျမတိဘဲနဲ့လှုပ်ရတာလေတိတ်ကိုပဲဟိုလည်းဖြစ်ပါတယ်လို့သူတို့ပြောရမှာနော်အဲ့ဒါလည်းပဲတကယ်ကိုလေးလေးနဲ့နဲ့မှတ်ကြသမားအခုပြောမဲ့အပိုင်းဖာကြရင်တော့ပိုးပြီးလေးနဲ့မှာပါဟုတ်ပါခုနကတော့အရိယတရားရဲ့ခက်တာအကြောင်းကျုပ်ကပြောခဲ့တယ်အရိယတရားရဲ့တကယ်ကိုအကျိုးများတဲ့လူတွေဆောင်ရမယ့်တရားပေါ့အရိယတရားဆိုတာလူတရားပဲအဲ့လူတရားကိုတကယ်ကိုဒါကြည့်ဖို့ရံအတွက်ကျုပ်တို့ပြောကြရတာဆိုတော့အဲ့လူတရားကဘာတုံးဆိုကျုပ်တို့ကြည့်နေကြရတဲ့ဝပန္နတိပါဒဝေရမဏိအာဒီနာဒနာဝေရမဏိလို့ဆိုတာတွေကသူ့တသက်ချင်းမှရှောင်းချင်းမကြီးလို့ဆိုတာလူတရားသူ့ဥစ္စာခိုးချင်းမှရှောင်းချင်းမကြီးလို့ဆိုတာလူတရားတော့ဟာလိန်ချင်းမှရှောင်းချင်းမကြီးလူမြတ်သားများတွေမှာရင်ချင်းမှရှောင်းချင်းမကြီးလို့ဆိုတာတွေကဒါလူတရားတွေတခါတဲ့အပြည့်အပြည့်မမသိတဲ့အဖြစ်ရအောင်မူရတောက်သားချင်းမှရှောင်းချင်ပါ၏တီးရှောင်းချင်တဲ့လူတရားတွေကျင့်နေတာဆိုလိုတာကတော့လူအလုံးမဟုတ်တဲ့ဟာတွေကိုဒါမှမဟုတ်လေလူအရာမဝင်တဲ့ဟာတွေကိုလူကနေမလုပ်အောင်လူအရာပြက်စေတဲ့ဟာတွေဆိုရင်လူကမလုပ်အောင်တကယ်လို့လူတဲ့အတက်ကိုတတ်လိုက်ပြီတဲ့လို့ဆိုရင်လူအရာပြက်ပြီပေါ့လူဥစ္စာခိုးလိုက်ပြီဆိုရင်လေလူအရာပြက်ပြီပေါ့လူလိန်လိုက်ပြီဆိုရင်လည်းပဲလူအရာပြက်ပြီပေါ့မသိဘူးဒါအခုပြောမှာဒါတွေလူအရာပြက်လို့လည်းပြန်မှမသိဘူးဘာလို့လဲဆိုတော့ကိုယ်တယောက်တည်းပြက်တာမှမဟုတ်ပဲလူတိုင်းပြက်နေတာပဲလို့ဆိုရဲခါကြလူတိုင်းပြက်တော့တယောက်နဲ့တယောက်ထူးခြားတာရေလို့မရှိတဲ့အခါကြတော့ဘာမှမထူးဘူးလို့အောက်ပဲအကုန်လုံးဓာတ်တာပဲမပြက်တဲ့သူကတောင်းမှပလီပလာလူလူပုဒ်တန်းရှိသေးတယ်ပြက်တဲ့သူတွေကဒုနဲ့ဒီအကုန်လုံးသူလည်းပြက်ဖူးတာကိုယ်လည်းပြက်ဖူးတာဘယ်သူပြက်ပြက်ဖူးတာပဲဆိုတာမျိုးတော့အဲ့လိုဖြစ်နေတယ်ဗျအဲ့တော့ဒါကြီးကမလေးနဲ့တော့တကယ်တမ်းကတော့သူ့တက်တတ်မယ်လို့သူ့ဥစ္စာခိုးမယ်လို့ဆိုတော့လူပါရဇိကကြတာပဲလူဖြစ်ရှုံးတာပေါ့ပမာလို့ပြောလိုက်လူပါရဇိကကြတာပဲလုံးဝမလုံကောင်းဘူးအဲ့လိုမျိုးလို့မလုံကောင်းဘူးလို့ဆိုတဲ့ဟာကိုကျုပ်တို့ကလည်းပဲပေါ့ပါပါပဲလုံကြတာပဲပြောမစင်တော့မလုံသေးဘူးလို့သာပြောရမှာပါပဲမလုံတော့ဘူးလို့တော့မဟုတ်ဘူးလုံဖို့အခွင့်အလမ်းလေးမကြုံတဲ့အခါကျတော့မလုံဘဲနဲ့နေတဲ့အခါကျတော့အဲ့တို့မလုတ်ဘူးလို့သူတို့ပြောလို့ပြောရတာပေါ့မလုတ်သေးဘူးလို့တော့ပြောရတာသူ့တဲ့တတ်တယ်ဆိုတာမလုတ်သေးဘူးသူ့တဲ့တတ်တယ်ဆိုတာမလုတ်တော့ဘူးလို့တော့မပြောနိုင်သူ့သာခိုးတယ်ဆိုတာမလုတ်သေးဘူးခိုးတယ်ဆိုတာမလုတ်တော့ဘူးလို့တော့မပြောနိုင်ဘူးလို့သူပြောပါတော့ဘာလို့လဲဆိုတော့အချိန်နေတရားရက်ကတကယ်ဖြစ်ပွားလာပြီလို့ဆိုရင်ခိုးခြင်းနဲ့လိမ့်ခြင်းနဲ့တတ်ခြင်းနဲ့အဲ့ဒါမျိုးလို့ခိုးတာတော့ဖြစ်လူလုံကမဟုတ်ဘူးဆိုပြီးတကယ်ရှောင်းခြင်းနဲ့တတ်တာလည်းလူလုံကမဟုတ်ဘူးဆိုပြီးရှောင်းခြင်းနဲ့ဆိုလိုတာတော့အတိနဲ့ရှောင်ကျင်တာမဟုတ်ဘူးလို့သူတို့ပြောအောင်ပေါ့နော်အဲ့တော့ကျုပ်တို့တွေကတရားလူတရားလူတရားဆိုတာဒါလူတရားပဲဒီလူတရားမဲ့သွားရင်အဲ့ဟာတကယ်လူအစ်စ်မဟုတ်တော့ဘူးလို့သူတို့ပြောလူအစ်စ်မဟုတ်ရင်ဘာဖြစ်လဲဆိုအစွန်းအကွက်ကြီးနဲ့လူအစွန်းထင်းကြီးနဲ့လူဒီလူကလူတတ်ထားတဲ့အစွန်းထင်းကြီးရှိတယ်ဒီလူကလူမျက်ပစ္စည်းခိုးထားတဲ့အစွန်းထင်းကြီးရှိတယ်တတ်တော်ကဖြစ်သွားတယ်လူဖြစ်ဘူးလို့သူပြောအဲ့လိုမျိုးလို့လူကျင့်ဖို့ကိုမကျင့်ဘူးလို့ဆိုလို့ရှိရင်အဲ့မကျင့်တဲ့ဟာကြီးကအစွန်းထင်းကြီးဖြစ်နေလူမှထင်းကြံခဲ့တာဖြစ်တဲ့အတွက်အဲ့လူကတတ္တဝါဖြစ်တယ်လို့ပြောအောင်ပေါ့လူစင်စစ်ကတတ္တဝါဖြစ်တာဗျာလူရလို့မွေးပေးလိုက်ပြီမလို့လူမဖြစ်ဘူးတတ္တဝါပဲဖြစ်တယ်အဲ့တတ္တဝါဖြစ်ကကျွတ်အောင်ချွတ်တာကအရိယာဖြစ်ပဲအဲ့တော့တတ္တဝါဖြစ်ကကျွတ်အောင်ချွတ်တာအရိယာဖြစ်ပဲလို့ဆိုတော့အရိယာဖြစ်အောင်ကဘာလုပ်ရမှာလို့ဆိုတော့အရိယာဖြစ်တဲ့သီလကိုစောင့်တည်ရတတ္တဝါဖြစ်တာဘာဖြစ်လို့ဖြစ်တာလဲဆိုမွေးတဲ့သူ့ဘာသာသူကိုအလို့လျောက်အတ္တဝါဖြစ်သွားတာမဟုတ်ဘူးကိုကလှုပ်လိုက်လို့ဖြစ်တာတတ်တယ်ဆိုတဲ့လုပ်ငန်းကိုလှုပ်တာကိုကလှုပ်ရတာခိုးတယ်ဆိုတဲ့လုပ်ငန်းကိုလှုပ်တာကိုကလှုပ်ရတာအဲဒီလိုမျိုးလို့လူကလှုပ်လိုက်လို့တတ္တဝါဖြစ်တာလူကြောင့်လူအစွန်ထင်းဖြစ်သွားတာတတ္တဝါဖြစ်သွားတာအဲလူကြောင့်လူအစွန်ထင်းဖြစ်သွားတာဆိုရင်လူကြောင့်လူပြန်ဖြစ်အောင်လုပ်ရမယ်လို့ဆိုလို့ရှိရင်ဒီအစွန်ထင်းကိုချွတ်ပြမယ်ချွတ်တာဘယ်သူတော့လို့ဆိုလို့ရှိရင်အရိယသစ္စာအရိယတရားဒီအစွန်ထင်းကိုချွတ်ပြရမယ်ဟုတ်ပြီဒီအစွန်ထင်းချွတ်ပြရမယ်ဆိုဘာလို့ရမှာဆိုလူတွေဟောဒီသီလတွေကိုစောက်တည်ရမှာဒါပဲဒီသီလတွေကြမှာတော့သိအငင်းပွားမနေနဲ့တော့
ဒီတရားတွေဟာလူတရားဖြစ်တဲ့အတိုင်းလူတွေတဦးနဲ့တဦးဒါတွေလုပ်လို့ရှိရင်မသိမြတ်ဘူးလို့ဆိုရဲတရားပဲအဲ့ဒါကိုဟိန္ဒူတွေကတော့မသိဘူးဗျဟိန္ဒူတွေကမသိဘူးလို့ဆိုတာဟိန္ဒူတွေရဲ့လောကအမြင်ကတစ်မျိုးပဲဗျသူတို့ကလူမြင်တာမဟုတ်ဘူးကမ္ဘာလောကကြီးမြင်အကျယ်ပြန့်ကြီးအဲ့ဒီကမ္ဘာလောကကြီးထဲမှာပိုးတွေရောပါတယ်ပွားတွေရောပါတယ်တိရစ္ဆာန်တွေရောပါတယ်တတ္တဝါတွေလည်းပါတယ်အဲ့ဒီပိုးတွေပွားတွေရောတိရစ္ဆာန်တွေရောဟာသူတို့တွေလည်းကြို့လို့ဖြစ်လာနိုင်တယ်လို့သူတို့ဆိုကြတာလူဖြစ်လာတယ်မလူတွေကတွေလို့လည်းပဲအဲ့ဒီအကောင်ဘလောက်နေဖြစ်သွားနိုင်တယ်လို့ဆိုတော့ပြောမှဆိုလို့သူတို့မြင်တာကလူတွေနဲ့အကောင်ဘလောက်နေနဲ့ဟာတင့်တယ်လို့ဖြစ်နေကြတာအကောင်ဘလောက်ဖြစ်တဲ့အခါဖြစ်လိုက်အဲ့ဒီအကောင်ဘလောက်ကနေပြီးတော့ဒီခါလူဖြစ်တဲ့အခါဖြစ်လိုက်ဒီလူကနေပြီးတော့အမလီနတ်တွေပြမာတွေအထိဖြစ်တဲ့အခါဖြစ်လိုက်သူတို့ကအဲ့လိုမျိုးလောကကိုမြင်တာဗျအဲ့လိုမြင်တာဆိုတော့ကြို့လို့ဖျားကတော့အဲ့လိုမမြင်ဘူးအဲ့လိုမမြင်ဘူးဆိုတော့ကျုပ်တို့ဖျားရဲ့ဒသနာကိုကျုပ်ကတင်ကြားထားခဲ့ပြီခင်ဗျားတို့ကျုပ်တွေ့တယ်လို့မျိုးကျုပ်တို့ဖျားသေပြီးတော့ဖြစ်တယ်ဆိုတာမပြောဘူးတယ်မဖြစ်ဘူးဆိုတဲ့စကားလည်း तू မပြောဘူးတယ်နဲ့ပြောပြီလို့ဆိုတော့ဟိန္ဒူအမြင်နဲ့ချားသွားပြီဗောအဲချားသွားပြီဆိုတဲ့အခါကျတော့ကျုပ်တို့ကတကယ်တော့လူပဲကျုပ်တို့ကနေပြီးတော့မတတ်ကြပါမခိုးကြမလိမ်ကြဘာလို့ဆိုရင်တော့လူသစ္စာရှိအောင်လုပ်ကြရတာအဲလူသစ္စာရှိအောင်လုပ်ကြရတာဆိုတော့ဒါဒီဦးကျုပ်တို့ဟုတ်တရားလေခလေးတွေကြားဘူးတာဖြစ်တဲ့အတွက်ဒါလေးပြင်ဘာဆန်းလို့လဲနဲ့ဟောအောင်မကြပါဗျာဒါလေးပြင်ဘာဆန်းလို့လဲလို့ဆိုဒါလေးလုံမလုံမီလားလို့ပြင်ဘယ်သူမှမလုံဘူးဟောဒီငါးပါးတိလာလေးကိုဘယ်သူမှမလုံဘူးဟောဒီငါးပါးတိလာလေးကိုဟင်းဘယ်နဲ့ငါးပါးတိလာမကျူးလို့နဲ့လူတွေပြိတ်လို့ပါဘုရားငါးပါးတိလာမလုံဘူးလို့ဘာလို့ပြောရတာတုံးလို့ဆိုလို့ချင်းမကျူးလွန်ယုံနဲ့ငါးပါးတိလာလုံတာမဟုတ်ဘူးဗျာတမအဲ့ဒီငါးပါးတိလာကျူးလွန်ခြင်းရဲ့အကြောင်းဖြစ်တဲ့အာတဝပေါ့ဗျာတမအဲ့ဒီအာတဝကုံမှာငါးပါးတိလာလုံပါတမအာတဝဆိုတာဘာလို့ဆိုတော့ငါးပါးတိလာကျူးလွန်မှုအပေါ်မှာဖြစ်တဲ့အာတာအာတာလိုလားမှုပေါ့ငါးပါးတိလာကျူးလွန်မှုနဲ့ကျူးလွန်မှုအပေါ်မှာဖြစ်တဲ့အာတာအဲ့ဒီအာတာရှိနေတာကိုရှိတာကိုဝဆိုတဲ့စကားပြောတယ်။အာတာဆိုတာလိုလားဘူးဝဆိုတာရှိတာ။အာတဝဆိုတာလိုလားဘူးရှိတာ။အဲ့ဒီငါးပါးတိလာမကျူးလွန်မိမဲ့ကျူးလွန်နဲ့ကျူးလွန်ဖို့အာတာရှိတယ်။အဲဒါကြောင့်မို့လို့အဲ့ဒီလူငါးပါးတိလာမလုပ်ဘူးလို့သူတို့ပြောလို့ရတာ။ဟုတ်ပါ။အဲဒီအာတဝဒီတော့တို့ဖြစ်မရှိပါအောင်လို့များတောင်ပြောချင်စရာရှိမှာပေါ့။ကဲမင်းကဘာမြင်လို့အာတဝမရှိတာတုံးလို့မင်းပြောတာ။ဟုတ်ပါ။ဒါအာတဝမကုန်လို့ပဲတာ။ဟုတ်ပါ။အာတဝကုံတဲ့လူကမြင်ပြီးမှအာတဝကုံအောင်မှာဘယ်လိုအာတဝကုံအောင်မှာဘယ်လိုမြင်ရမှာတော့ဖြစ်သူ့ရဲ့ဆိုးရတဲ့အဖြစ်ကိုမြင်ရမယ်ဆိုးရတဲ့အဖြစ်မြင်တာဘယ်လိုလုပ်ဘယ်ကနေပြောမြင်မှာတော့ဘာအတိနဲ့မြင်မှာတော့ဖြစ်ဟောဒီငါးပါးတိလာကိုကျင့်ပြီးအဲ့ဒီအမြင်မြင်ရမှာဟာငါးပါးတိလာကျင့်တာဒီလိုပဲငါးပါးတိလာလုံချုံအောင်အပြင်စောက်တည်နေတာပဲဘယ်လိုလုပ်ပြီးမြင်မှာတော့လို့ဆိုလို့ရှိရင်ဟုတ်တယ်လုံချုံအောင်စောက်တည်နေတယ်သောတည်တာပဲရှိတယ်မပန့်ဘူးသူလုံးလာနဲ့ပန့်ဘူးရပဲဒီငါးပါးတိလာကိုကျုပ်တို့ငါးပါးတိလာယူတဲ့သူတိုင်းယူတဲ့သူတိုင်းကဘာလုံးလာနဲ့ပန့်ဘူးတယ်ဘာလုံးလာနဲ့မှမပန့်ဘူးဥပ္ပန္နံဘာပကနံဘာဟာနာယဝါယမောလို့ဆိုတယ်ငါးပါးတိလာပြက်ရဲ့ချက်ချင်းငါးပါးတိလာကိုပြန်တက်မယ်ဒါလည်းပဲလုံးလာနဲ့ပန့်ဘူးမှုတစ်မျိုးပဲပေါ့နော်အဲ့ဒီငါးပါးတိလာမပြက်ဘဲနေနေမပြက်အောင်ဘူးလုံးလာထုတ်အဲ့ဒီလုံလမျိုးဘသူများစိတ်သက်ရှိတယ်လို့ပြောရမှာပေါ့နော်အဲ့ဒီလုံလတာလားအဲ့ဒီလုံလနဲ့ပံ့ပိုးလို့ရှိရင်ဒီငါးပါးတိလာပြည့်စုံမလားလို့ဆိုလုံလနဲ့ပံ့ပိုးဘူးနဲ့မလုံလောက်ဘူးတတိပဌာန်နဲ့ပံ့ပိုးရမယ်တတိပဌာန်နဲ့ဘယ်လိုပံ့ပိုးဖို့လို့ဆိုငါးပါးတိလာတဲကတစ်ခုပြည့်ရင်ဘာဖြစ်တယ်လဲဟောဒါကိုကျုပ်တို့သိအောင်ကြည့်ရမယ်ဒီငါးပါးတိလာဘာကြောင့်ပြည့်တယ်လဲသူလောဘကြီးရင်လည်းပြတ်တယ်ဒေါသကြီးရင်လည်းပြတ်တယ်အဲ့ဒီလောဘနဲ့အဲ့ဒီဒေါသကျွတ်လို့ဒီမှာသူ့ကိုကြီးပွားမခံရအောင်လောပါလေတမအဲ့ဒီလောဘနဲ့အဲ့ဒီဒေါသကျွတ်လို့တဲ့မှာကြီးပွားသွားရင်တော့သူ့မနိုင်တော့သူ့မနိုင်ရင်ငါးပါးတိလာလည်းပြတ်တော့ပါပဲအဲ့တော့သူ့ကိုသူ့ကိုနိုင်ရင်လည်းဆိုစပြီးဒီလောဘလေးဖြစ်တာကိုကျွတ်လို့တီးဖို့လိုတယ်စပြီးဒီဒေါသလေးဖြစ်တာကိုကျွတ်လို့တီးဖို့လိုတယ်စပြီးလောဘလေးနဲ့ဒေါသလေးဖြစ်တယ်လို့ဆိုတာကျွတ်တို့ရဲ့ကိုယ်လက်လှုပ်ရှားမှုတွေလုပ်နေတယ်ဆိုကျွတ်တို့ကိုလည်းလှုပ်ရှားမှုတွေကလည်းတစ်ခါတစ်ခါလောဘထွက်ခြင်းထွက်လာတာကျွတ်တို့ကိုလည်းလှုပ်ရှားမှုအစအနာတွေကနေပြီးဒေါသထွက်ခြင်းလည်းထွက်လာတာကျွတ်တို့အသက်ရှူတာတွေကလည်းထွက်ခြင်းထွက်လာတယ်အဲကျွတ်တို့ထိုင်တာတွေကထတာတွေကလည်းထွက်ခြင်းထွက်လာတယ်
အဲကျုပ်တို့တွေခံစားချက်ထဲရလည်းပဲကျုပ်တို့ဒီလောဘနဲ့ဒေါသထွက်ချင်ထွက်လာကျုပ်တို့စိတ်ကူးစိတ်တန်းတွေကလည်းလောဘနဲ့ဒေါသဆိုတာထွက်ချင်ထွက်လာတယ်ကျုပ်တို့ရဲ့တခြားလုပ်ငန်းအထွေထွေကိုလှုပ်ဆောင်ရင်းတဲကလည်းလောဘနဲ့ဒေါသထွက်လာထွက်လာလာချင်းကျုပ်တို့ကသိတယ်ဆိုရင်သူ့နှုတ်ပဲပြရမှာဘာလို့ထွက်လာလာချင်းဆိုတော့မခက်ဘူးလေမြင့်ဆွဲပဲဝဲရမခက်ဘူးပေါ့ဗျာအဲ့ဒါကနေအကြီးထွားခွင့်တော့မပေးလိုက်နဲ့တမကြီးထွားခွင့်ပေးရင်တော့ကျွတ်တို့နှုတ်လို့မနိုင်တော့ဘူးဖြစ်ပါနောက်ဆုံးပြီးတော့ကျွတ်တို့ကိုသူကနေဝါမျိုးသွားလိမ့်မယ်ဝါမျိုးသွားပြီးတော့ကျွတ်တို့ကိုဒီလားအဖြတ်တွေပါတယ်လဲခိုင်းလိမ့်မယ်ကျွတ်တို့လည်းဒီလားတွေဖြတ်ကြမှာပဲတမအဲ့တော့ဒီလားကိုတတိပဌာန်နဲ့စောင့်အောင်ပါတမတတိပဌာန်၄ပါးရှိတယ်ကာယ ानु ဘသနာဝေတတိပဌာန်ဝေဒနာ ानु ဘသနာတတိပဌာန်စိတ်ဓာတ် ानु ဘသနာဓမ္မ ानु ဘသနာတတိပဌာန်ဟောတာတွေကလောဘစဉ်နဲ့လောဘနဲ့ဒေါသကိုစောင့်ဖမ်းနေတာတမဒီလေးကိုအဲ့လောဘနဲ့ဒေါသကိုစောင့်ဖမ်းလို့လောဘလေးသေးသေးလေးစပြတာဟဲ့ဒီလောဘနဲ့ဖြစ်လာပြီ။ငါအသက်ရှူတဲ့ပုံတော့နည်းနည်းပြတ်လာပြီ။လောဘနဲ့ရှူတာဖြစ်လာပြီ။ဒေါသနဲ့ရှူတာဖြစ်လာပြီ။အဲ့လောဘဒေါသတော့ဖြစ်ဒီတမဲ့အရတခံရမယ်ဆိုတော့ဖြောင်းဖြောင်းပြရမှာပေါ့နော်။အဲ့လိုဆိုရင်အဲ့လောဘဒေါသမကြီးတော့ဘူးဆိုရင်ဒီလောဘဒေါသမရင့်တန်လို့ပရိယုဌာဏအထိမဖြစ်ဘူးဆိုရင်ဝိတေကမဖြစ်တဲ့ဒီလကျူးလွန်တာဘယ်ဖြစ်မှာလဲ။ဒီလမပြတ်တော့ဘူး။တမအဲ့လိုမျိုးလို့ဖြစ်ဖို့ရတဲ့ပြောမစင်တော့ဒီတတိပဋ္ဌာန်နဲ့ بوا များရတယ်ဒီတတိပဋ္ဌာန်ဟာတိလကို بوا များရမှာတမယုံနံကို بوا များရမှာမဟုတ်ဘူးတမကျုပ်တို့ကတတိပဋ္ဌာန်နဲ့ယုံနံကို بوا များတဲ့အခါကျတော့အဲ့ဒါဗြဟ္မလံကြောင်သူစိုက်ပါဗြဟ္မတတ္တဝါဖြစ်နေစိုက်ပါဒီတတိပဋ္ဌာန်ကိုယုံနံကိုရှုတာဆိုလို့ရှိရင်ကတော့တတိပဋ္ဌာန်ကခုနကံစီကိုရောက်စေနိုင်တဲ့လောဘဒေါသကိုပယ်တာဆိုတဲ့ခါကျဒါကတော့ဒီကံတွေကိုမပြတ်အောင်ကိုယ်ထိန်းကျောင်းတာဖြစ်တဲ့အတွက်သူကအရိယာလမ်းကြောင်းတမအရိယာလမ်းကြောင်းဆိုတော့ဒီ၅ပါးသီလကိုတတိပဋ္ဌာန်နဲ့ဖြည့်ဆည်းရပါနောက်တတိပဋ္ဌာန်သာလဆိုဇန်နဲ့လည်းပဲဖြည့်ဆည်းရတမဒီသီလတွေပြတ်ရင်ပြတ်တဲ့အတွက်ဘာဖြစ်တယ်လဲဘသူတွေသီလပြတ်တော့ဘာဖြစ်လဲငါဘယ်တော့ကသီလပြတ်တော့ဘာဖြစ်လဲဘယ်နေရာမှာသီလပြတ်တော့ဘာဖြစ်လဲအကုန်လုံးဒါဝင်စားတာကိုဖြစ်ခဲ့မှုတဲ့ဖြစ်ရတွေကိုကိုယ်စိတ်ကနေပြီးတော့အာယုယူယူပြီးတော့ကြည်နေတာဒါဝင်စားတယ်ခေါ်တယ်။အဲ့ဒီဝင်စားတာတွေကများလာပြီလို့ဆိုလို့ရှိရင်အကုန်နှီးပါးတိလာ။အကုန်နှီးပါးကိုတွေ့မှုတဲ့အတိတွေမကဘဲနဲ့ကိုဘာသာကိုတောင်ဖန်ပြီးတော့တိလာပဲ။အင်းဘာနဲ့ဘာနဲ့ဘယ်လိုဖြစ်တော့ဘာဖြစ်ပြီလို့ဆိုတာမျိုးပေါ့။ဟောဒါပုပ်ဝေနိဝသနုဒတိညာလို့သူခေါ်တယ်။ဒီဇံကရင့်လာပြီဆိုရင်ပုပ်ဝေနိဝသနုဒတိညာပေါက်တာပဲ။အဲ့ဒီပုပ်ဝေနိဝသနုဒတိညာပေါက်ပြီလို့ဆိုရင်တော့ဒိဗ္ဗစက္ခုညာလည်းပဲရင်တတ်တဲ့မျက်စိတွေပေါက်လာပြီ။တမ။နားတွေလည်းပေါက်လာပြီ။နှာခေါင်းတွေရောရှာတွေရောအုံနောက်တွေရောအဲ့ဒီတကားတွေပွင့်လာ။တမ။ဒီတိလပြက်ချင်းကြောင့်ဖြစ်တဲ့သိုးဝါတဲ့ရင်စရာတိစရာကြားစရာတွေကိုမြင်တတ်တိတတ်ကြားတတ်တဲ့မျက်စိနားနာရှာကိုအုံနောက်တွေကိုသူကလှုပ်ပေးလိုက်။တမ။အဲ့ဒီလိုဖြစ်တဲ့အတွက်သူဖြင့်ဒီတိလပြက်ကြီးဖြင့်မလိုချင်ပါဘူး။တိလပြက်ကြီးရဖြင့်လိုချင်စရာမကောင်းလိုက်တာနဲ့တိလပြက်အပေါ်မှာရှိနေတဲ့အာတာတွေကိုသွားနေပြီးတော့ဆုံးပြစ်သွားတယ်အဲ့ဒါကိုအာတဝက်ခရအဘိညာဉ်လို့သူတို့ပြောอ่ะအာတဝက်ခရခုနဒိဗ္ဗစက္ခုဘိညာဉ်ဥပေနိဝါဒနုဒတိဘိညာဉ်အာတဝက်ခရဘိညာဉ်ဒီအဘိညာဉ်သုံးခုကပုပ္ပေနိဝါဒနုဒတိညံဒိဗ္ဗစက္ခုညံအာတဝက်ခရညံညံသုံးပါပဲအမဟောဒီညံသုံးပါပေါက်ပြီလို့ထင်တော့ဘုရင်ပေါ်မှာအာတာကုန်ပြီအာတာကုန်ဒီငါးပါးတိလပြက်ရမှုအပေါ်မှာဘယ်လိုမှကိုအာတာမရှိတော့ဘူးအာတာကုန်ပြီကျုပ်တို့ထိန်းထားရတာမဟုတ်တော့တိလကိုကျုပ်တို့ကထိန်းထားရတာမဟုတ်တော့ဘူးတိလကကျုပ်တို့ဖြစ်သွားပြီအမဆိုလိုတာကတော့ဘယ်အလုပ်ဖြစ်ဖြစ်အစကိုကလုပ်ရတာပဲလုံရင်းလုံရင်းနဲ့လုံစားရှိလာတဲ့အခါကျတော့အလုပ်ကကိုဖြစ်သွားပြီလို့ဆိုတဲ့အခါကျတော့အမကိုကလုပ်ရတာမဟုတ်တော့ဘူးအဲ့ဒီအလုပ်ကတော့ကိုကိုမသွားပြီလို့ဒီလိုပြောရမှာပဲပေါ့လားဒါကြောင့်ဓမ္မဟဝေဓမ္မရက္ခတိဓမ္မစာရီလို့ပြောတာနော်အမတရားကိုဆောင်တဲ့သူကခါရတရားပဲဆောင်းသားပြီလို့သူတို့ပြောရမှာပေါ့လားတမအခုလည်းပဲငါးပါးသီလကိုကိုယ်ကျင့်တယ်နောက်ကျကိုယ်ကျင့်တာမဟုတ်တော့ပဲနဲ့ငါးပါးသီလကကိုယ်ဆောင်းတယ်ကိုယ်ကငါးပါးသီလဒုံးကြီးဖြစ်သွားတယ်အဲ့ဒီခါကျရင်တော့ငါးပါးသီလဟာမကောင်းဆိုးဝါးတွေရဲ့ပြောင်းပြန်ဆန့်ကျင်ပဲမဟုတ်လားတမမကောင်းဆိုးဝါးတွေကပြောမစင်တော့အပေတွေတမအဲအပေတွေရဲ့ပြောင်းပြန်နေကိုဖြစ်တဲ့အဖြစ်ကိုကိုယ်ရောက်ပြီလို့ဆိုရင်တော့ဟောအပေအစွန်းအကွက်တွေကိုตัวนี้ပြီးတော့ဖြတ်ပြစ်တာမဟုတ်လားတမဖြတ်ပြစ်တဲ့အတွက်သူဖြူစင်သွားပြီဆိုတော့သူအရိယာလို့ပြောတာတမဘာအရိယာလို့ဆိုရင်တော့ပထမအရိယာပေါ့တမ
သာသနာတော်မှာအရိယာပုဂ္ဂိုလ်က6ယောက်ရှိတယ်ဒီမှာပထမအရိယာ2ယောက်ဒုတိယတတိယသတုတ္ထအရိယာတွေလည်း2ယောက်စီဆိုတော့6ယောက်ရှိတယ်ခုဒါပထမအရိယာ2ယောက်ဖြစ်ပါတာဒါဒီပထမအရိယာ2ယောက်ဖြစ်သွားတာဆိုတော့ဒီအရိယာကဘာလုပ်တာတော့ဆိုတော့အခုတော့ကတီလပြတ်တဲ့အစွန်းအကွက်ကိုဒီမှာတတ္တဝအဖြစ်ကိုသူဖြတ်ပြစ်တာပဲဖြတ်ပြစ်တော့သူအရိယာဖြစ်တာပေါ့ဒီအရိယာဖြစ်တာတကယ်ဖြစ်တာတကယ်ဖြစ်တာဆိုတော့ဘာနေသွားတူလဲလို့ထင်တော့ဥပမာခင်ဗျားကာမဘောင်းတတ်ဘူးတစ်ချိန်တော့ဒီမှာကာမဘောင်းတင်လိုက်တယ်လေ့ကျင့်လေ့ကျင့်ရင်လေ့ကျင့်ရင်နောက်ကြခင်ဗျားကာမဘောင်းတတ်သူဖြစ်မသွားဘူးလားဒီမှာကာမဘောင်းတတ်ခင်တော့ကတော့ကာမဘောင်းတတ်တာနဲ့ခင်ဗျားနဲ့အတူတူမဟုတ်ဘူးဒီမှာအခုကာမဘောင်းတတ်သွားပြီလို့ဆိုတဲ့အခါကျတော့ခင်ဗျားအိတ်နေခြင်းနေထိုင်းနေခြင်းနေကာမဘောင်းပဲပေါ့ဗျာဒီမှာခင်ဗျားစီကကာမဘောင်းတတ်တဲ့ဟာကခင်ဗျားနဲ့ခွဲလို့ရပြည့်လားမရတော့ဘူးခင်ဗျားစီကနေပြီးတော့ကာမောင်းတတ်တာကိုတိကျဆွဲနှုတ်ပြည့်လို့မရတော့ခင်ဗျားဖြစ်သွားပြီအဖြူစင်တဲ့အဖြစ်ခုနကအရိယာဖြစ်ကြလဲဟောအဲ့လိုဖြစ်သွားတာလို့ပြောပါဘုရားတိမအဲ့တော့ပြောမယ်ဆိုရင်အရိယာဖြစ်ဟာတိတ်ခဲရင်းတယ်လို့အစဘက်ကစပြီးကြုတ်ပြောခဲ့ပါတယ်အရိယာဖြစ်ဟာတိတ်လဲဖို့တတ်တယ်လို့အရိယာဖြစ်ဟာဘယ်သူမှမဖော်နိုင်ဘူးကျွတ်တို့ဘုရားတပါးတည်းဖော်ခဲ့တာလို့ကျုပ်တို့ကလည်းအဲ့ဒီဖျားကိုမှကျုပ်တို့ကကိုးကွယ်မိရဖြစ်တာဆိုတော့ကျုပ်တို့ကလည်းပဲအဲ့ဒီဖျားရဲ့အမွေဖြစ်နေအရိယာကျုပ်တို့ဖြစ်အောင်အတွက်အဲ့ဒီဖျားကိုရှစ်ခိုးချရတယ်လို့ဟုတ်တယ်မလားဟုတ်ပါအဲ့တော့အဲ့ဒီအရိယာဖြစ်အောင်ရှစ်ခိုးချရမယ်လို့ဆိုတော့ကျုပ်တို့အရိယာဖြစ်ချင်တယ်ကျုပ်တို့ရဲ့ဗုဒ္ဓဘာသာဝင်เนี่ยဖြစ်ရမှာပေါ့ဗုဒ္ဓဘာသာဝင်ဖြစ်ပြီးတော့အရိယာကိုဖြစ်ချင်တယ်လို့စိတ်မဖြစ်ဘူးလို့ဆိုရင်ဘာမှဗုဒ္ဓဘာသာမဟုတ်ဘူးအလကအလေးနဲ့တော့ဗုဒ္ဓဘာသာပဲဟုတ်ပါတော့အရိယာကိုဖြစ်ချင်တယ်ဟုတ်ပါအရိယာဖြစ်ခြင်းနဲ့ဆိုအရိယာဘယ်လိုလုပ်အောင်မလဲလို့မသိရင်တော့အရိယာဖြစ်ခြင်းရပါမလားဗျာမရဘူးဟောအရိယာဘယ်လိုဖြစ်အောင်လုပ်အောင်မလဲလို့ဆိုတာမျိုးကိုပြီးပြီးပြင်းပြင်းကျွတ်တော့ခတ်တာလည်းမဟုတ်ဘူးဒီသီလလေးသောက်တရားသောက်တရားပြင်ဒီသီလကိုမပန်ဘိုးတတ်ဘူးလေမပန်ဘိုးတတ်တော့ဒီသီလမကြီးထွားတော့သစ်ပင်ပင်စိုက်တာလို့ပေါ့သစ်ပင်ကလေးကိုမြေကြီးကိုပေါက်ဖောက်ပြီးတကလာထည့်ထားလိုက်ပဲဆိုရင်ဒီသစ်ပင်ရှင်မလားနော်ရှင်ရေမတော့ရင်ငါသေးပါပဲဗျာနော်အစာမကျွေးရင်လည်းပဲตุเตมาเว้ยเปียเนาะตุโบริมวาริอ่ะนี่ลาด่วยเองแหละตุเตมาเว้ยเปียป้อมๆบีแท้ท้าอยู่เนี่ยดีเบยไส้ตาบ่ถูกปูเปียเนาะดีเบงโกยีโลนี่ยีอ้อสามีโลนี่แล้วสิอ้อสามีเอปูป้าโอตะคาระเผช่าไปได้เอซีกุตาไปให้โหลได้สุซีกุตาไปจุตุอ่ะจุตุไส้ได้ตีละสรแล้วอเป็งเล้หลูบ่เปียเนาะจุตุอ่ะมีจี้ป้อมๆแท้ตาท่าท่าตาเนี่ยดูเลยปานาติบาดาเวรมณีบาพะยาหลูโซราเล้เนี่ยတော့แกบะโลบีดีตีละชินตาနေมาဒီသီလကိုကျွတ်တော့အမြဲတမ်းတခါတည်းသူ့ကြတယ်ဆိုလို့ရှိရင်သူ့ဘောပြန်တက်သူကောင်းနေတယ်ဆိုရင်သူ့ဘောနေမကြအောင်တခါတည်းတတိထားပြီးရှောက်ဒါကျွတ်တော့အမြဲတမ်းကျွတ်တော့စိတ်သက်ရှိနေရပါမို့လားဒီမှာအဲ့ဒီ၅ဘာသီလဆေးကကျွတ်တော့ဒီမှာရှိပြီးတော့နေနေရမယ်ဒီမှာအဲ့ရှိနေတာတည်းမကဘဲနဲ့နောက်ကြတဲ့အခါကျတော့သူ့ကိုပြက်စေနိုင်တဲ့ဒီလောဘဒေါသတွေဖြစ်တယ်ဆိုရင်စောစောစီစီတိပြီးနှုတ်ပြတာမျိုးလုံအောင်မယ်ဆိုလို့ရှိရင်တော့တတိပဋ္ဌာန်နဲ့ဒီသီလကိုပန်ဖို့အောင်မယ်ဆိုရင်တော့ဟောဒီသီလပိုးပြီးကြီးထွားလာမှာမဟုတ်လားတမနောက်တစ်ခါဇန်နဲ့အဲ့ဒီသီလရဲ့ပြက်လို့ရှိရင်ဖြစ်ပွားတဲ့အပြည့်အနာစာတွေကိုဇန်နဲ့ကိုကနေပြီးတော့ဝိတဝိဆရာပိတိဒုက္ခတွေနဲ့ကြည်နေပြီဆိုရင်တော့တမဟောဒီဇန်နဲ့ပွားရင်ခုနကဘိညာဉ်ဆိုတဲ့အပွင့်နေအသီးတွေမဖြစ်တော့ဘူးလားဗျာတမအဲ့တော့ဒီအပွင့်နေအသီးတွေဖြစ်ပြီလို့ဆိုရင်ကတော့ဒီ၅ပါးသီလဟာကိုဖြစ်သွားမှာပေါ့တမဒါဆိုရင်၅ပါးသီလပြက်တဲ့ဖြစ်ပွားတဲ့အစွန်းအထင်းကြီးရှိပါအောင်တော့မရှိဘူးအဲ့လိုမျိုးလိုကျွတ်တော့ဟာဒီအစွန်းထင်းကြီးပျောက်တဲ့အဆင့်အထိအရိယာဖြစ်ကိုကျွတ်တော့ရောက်အောင်ဒါဒီလမ်းကြောင်းလေးကိုတော့ဖြစ်ခင်ဗျားတို့ကိုဒါပြလိုက်တယ်တကယ်လို့မှမထင်ဘူးဆိုရင်ထပ်ပြီးတာကြပါဒီမှာတကယ်လို့မှထင်နေဆိုရင်တကယ်ကိုဒါဖြင့်ငါကိုယ်တိုင်ဘု து မတိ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 ငါကိုယ်တိုင်အရိယာဖြစ်ပြီလို့ဆိုတာမျိုးလိုသိကြပါလို့ကျွတ်ကဒီလိုပြောရမှာပေါ့ဒီမှာအဲ့တော့အဲ့ဒီအရိယာဖြစ်ကိုရောက်အောင်အားထုတ်နိုင်ကြပါစေလို့ကျုပ်ကနေပြီးဒီတရားဓမ္မလေးကိုခင်ဗျားတို့ပြောလိုက်တယ်။ဒါလေးပဲခင်ဗျားတို့ဝါတာနိုင်ကြရတယ်ဆိုရင်ဝါတာတဲ့အထိမ့်မှဖြစ်နေ၃ချိန်လောက်သာဓုခေါ်ပြီးတော့ကျုပ်တို့ပြောဆိုစကားဤကုန်းချောအောင်။သာဓုသာဓုသာဓု